ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောဒါနပါရမီကိုယ်စီဖြည့်ကြစို့အမည်ရသည့်တရားတော်ဦးဇင်းတို့ရဲ့ဟောပြောပြသသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တတ်ရပါတယ်လေဒါနပါရမီကိုယ်စီဖြည့်ကြစို့ပြောကြည့်ပါဦးတစ်ခေါက်လောက်အဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြသသင်ကြားပြီးမလဲလို့ဆိုရင်စုပေါင်း5ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်1ဒါနဟုသည်တဲ့ဘာဟုသည်နောက်နံပါတ်2ကဒါန3မျိုးတဲ့ဘာ3မျိုးနောက်နံပါတ်3ကဒါန3မျိုးပါတယ်လေဒါန3မျိုးအဲ့ဒါတော့နောက်တနည်းဒါနပေါ့နောက်နံပါတ်4ကဒါန4မျိုးတဲ့ဘာ4မျိုးနောက်နံပါတ်5ကဒါန5မျိုးတဲ့ဘာ5မျိုးအလုံးပေါင်းလိုက်ရင်ဘယ်နှချက်အဲ့ဒီ5ချက်ကိုယနေ့ညကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်အတန့်ကိုနာလိုက်တဲ့တရားကိုသိအောင်တက်အောင်နားလည်အောင်နာရမယ်ဘယ်လိုနာရမလဲအဲ့ဒါမျိုးလေးကြိုးစားပြီးတော့နာလိုက်ရင်တို့သူတော်စင်များတရားဝယ်ပြီးသွားတာနဲ့ဒါနရဲ့အကြောင်းအတော်သင့်နားလည်လိမ့်မယ်ပေါ့ဘာရဲ့အကြောင်းလဲဦးဇင်းကဒါနပါရမီဆိုပြီးတော့ပါရမီနဲ့ပတ်သက်ပြီးပါရမီ10ပါးရှိတဲ့တဲကပါရမီဘယ်နှပါးဘာပါရမီတွေလဲပြောရင်ဒါနပါရမီသီလပါရမီနိက္ခမပါရမီပညာပါရမီဝရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီလို့ပါရမီဘယ်နှပါဒါနပါရမီအကြောင်းကိုဦးဇင်းတို့ပြောခဲ့ကြတဲ့နေရာမှာဒါနဆိုတာကလည်းပဲပါရမီ10ပါးရှိတဲ့နေရာမှာအလွယ်ဆုံးအလုပ်ပေါ့တကယ်တမ်းကတော့ဘာလုပ်လဲအလွယ်ဆုံးအလုပ်ဘယ်လုပ်သည်အလွယ်ဆုံးလဲဒါနသည်အလွယ်ဆုံးအလုပ်ဒါပေမဲ့ဒါနဆိုတဲ့ဒီအလွယ်ဆုံးအလုပ်ကိုပင်တာမန်ပုဂ္ဂိုလ်များလုပ်နိုင်ရလားတာမန်ပုဂ္ဂိုလ်များမလုပ်နိုင်ဘူးတကယ်စိတ်ဓာတ်ကဘဝကပါရမီအားတွေအတော်သင့်ကောင်းလာတဲ့ပုဂ္ဂိုလ်မှဒီဒါနပါရမီကိုစနစ်တကျဖြည့်ဆည်းတတ်တာပေါ့အနုမို့ဆိုရင်လှူတော့လှူတယ်ပါရမီမမြောက်ဘူးဖြစ်တတ်တယ်ဘာမမြောက်ဘူးလဲနောက်ကိုလှူလိုက်တဲ့အလှူဟာဘယ်အမျိုးသားထဲမှာဝင်နေတယ်ဆိုတာကိုဒါနပါရမီရဲ့အကြောင်းကောင်းကောင်းသိထားမှမသိဘဲနဲ့လှူလိုက်လို့ရှိရင်တို့သူတော်စင်များလှူလို့ကုံသွားတာတော့မှန်တယ်ပေါ့ကုံတဲ့လောက်အကျိုးမရှိခြင်းဘူးဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ကိုလှူလိုက်တဲ့အလှူဒီပါရမီမြောက်တဲ့အလှူတနည်းအားဖြင့်ပြောရင်ထေရဝါဒဗုဒ္ဓဘာသာနဲ့ကိုက်ညီတဲ့အလှူဖြစ်ဖို့လိုတာပေါ့ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ဒါနလုပ်တဲ့နန်းမှာလည်းပဲငွေရှိပြီးတာပဲတို့လှူလိုက်ပြီးတာပဲလို့တာမန်သဘောမထားပဲနဲ့ကိုလှူလိုက်ရတဲ့အခိုက်အတန့်မှာပါရမီမြောက်ဖြစ်အောင်ကြနတ်လှူဖို့မလိုဘူးလားလိုအပ်တယ်နောက်တစ်ခုရှိသေးတာကဒါနဆိုတဲ့အလုပ်ကိုလူသားတိုင်းကလုပ်သင့်တယ်ပေါ့လူသားတိုင်းမလုပ်သင့်ဘူးလားဘာကြောင့်လူသားတိုင်းကလုပ်သင့်တာလဲလို့ပြောရင်ဘဝတန္တရာကျင်လည်ကြတဲ့နေရာမှာယဟန္တာမဖြစ်သေးသမျှတန္တရာလဲနေအောင်ပါပဲဘာမဖြစ်သေးသမျှယဟန္တာမဖြစ်သေးသမျှတန္တရာလဲနေအောင်မယ်တန္တရာလဲနေတဲ့နန်းမှာတို့ကရောက်တဲ့ဘဝမှာအဆင့်တန်းမြင့်မြင့်နဲ့ facility အားကောင်းကောင်းနဲ့ပေါ့အသုံးဆောင်တဲ့ကြနနေခြင်းနဲ့ဆိုရင်ဒီဘဝမှာဘာလှုပ်သွားဖို့လိုလဲ
ဒါနလုပ်သွားဖို့လိုတယ်ဒါနပါရမီမပါကြတဲ့ပုဂ္ဂိုလ်များဒါနကိုမဖြစ်စည်းကြတဲ့ပုဂ္ဂိုလ်များကြတော့ဘဝတန္တရာလျှောက်လန်းတဲ့နားမှာစင်စင်ရဲရဲပင်ပင်ပန်းပန်းနဲ့မလျှောက်ရဘူးလားလုပ်ငန်းလုပ်လည်းပဲလုပ်တဲ့လောက်အကျိုးရရဲ့လားမရဖြစ်တတ်တယ်အဲ့ဒါကြောင့်ဘာလို့လဲပြောရင်ဒါနပါရမီလူတိုင်းမှာလိုအပ်တယ်ဘာပါရမီလဲဒီနားမှာပါရမီဆိုတဲ့စကားလေးကဘာကိုပါရမီပြောတာလဲဆိုရင်ပရမာဏံဥဒ္ဓမပုရိသာနံကမ္မံပါရမီမြင့်မြတ်တဲ့ပုဂ္ဂိုလ်တွေရဲ့လုပ်ငန်းကိုဘာလို့ခေါ်တာလဲပါရမီပြောကြည့်ပါဦးပါတယ်လေမြင့်မြတ်တဲ့ပုဂ္ဂိုလ်တွေရဲ့လုပ်ငန်းကိုပါရမီလို့ခေါ်တာအဲ့လိုဆိုတော့ပါရမီမြောက်အောင်လုပ်ကြဆိုရင်စိတ်သက်အစစ်မမြင့်မဲနဲ့လုပ်လို့ရရဲ့လားမရဘူးအဲ့ဒါကြောင့်တို့သူတော်စင်များအခြေခံဖြစ်တဲ့ရောက်လျာဘဝမှာကိုယ့်ဘဝကိုအထောက်ကူပြုမဲ့ဒါနပါရမီကိုရောက်လျာဘဝမှာဖြည့်ဆည်းဖို့မလိုဘူးလားဘယ်သူမဆိုဖြည့်ဆည်းဖို့လိုတယ်မြည်သည့်ပုဂ္ဂိုလ်ပဲဖြစ်ဖြစ်လူသားပဲဖြစ်ဖြစ်ယဟန်ပဲဖြစ်ဖြစ်သာမန်လူဝတ်ကြောင့်ပဲဖြစ်ဖြစ်သာသနာဝန်ထမ်းပဲဖြစ်ဖြစ်ဒါနပါရမီပါတဲ့ပုဂ္ဂိုလ်သည်ဘဝတိုင်းမှာဆင့်မြင့်မြင့်နဲ့မနေရဘူးလားအဲ့ဒါကြောင့်မို့ဒါနဆိုတာဘာလဲလို့အရင်နားလည်ဖို့လိုတယ်ပေါ့ဒါနလို့ပြောတာမရှိဘူးလားဒါနကတော့အများသိပြီးသားအတိုင်းပဲပေါ့ဘာလို့တာဟိုဒါနလို့ခေါ်လဲဆိုရင်ပေးကမ်းစွန့်ကြဲတာဘာလို့တာလဲပြောကြည့်ပါဦးဘာလို့တာလဲအဲ့ဒီပေးကမ်းစွန့်ကြဲတဲ့နားလေးမှာအကျိုးပေးတွေကွာသွားတာကဘာကွာရင်ကွာတယ်လဲပြောရင်နောက်ကနေစေရနာကွာရင်အကုန်ကွာသွားတယ်ဘာကွာရင်လဲပေးတာကမ်းတာကတော့မှန်တယ်စေရနာမမှန်ရင်အကျိုးပေးလည်းပဲတန်ရဲ့လားအဲ့ဒါကြောင့်မို့လူကြတန်းကြတဲ့နေရာမှာစေရနာဟာအရေးကြီးတယ်ဘာအရေးကြီးလဲအဲ့ဒါကြောင့်ကိုယ်အလူဘယ်အလူကိုပဲလှူရစေရနာ၃ပါးလုံးညီညွတ်အောင်လှူပေးရတယ်စေရနာဘယ်နှပါးဒါကအများသိပြီးသားဖြစ်တဲ့အတိုင်းပဲပေါ့မလှူခင်ရှေ့ကိုဘာစေရနာခေါ်လဲပုဗ္ဗစေရနာပြောကြည့်ပါဦးဗါတယ်လေပုဗ္ဗစေရနာဆိုတာကမလှူခင်မှာငါတို့တော့လှူရတော့မယ်ဆိုပြီးတော့အချိန်မရောက်ခင်ကလေးကိုကကျွတ်တင်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်နေတာမရှိဘူးလားအဲ့ဒါကိုဘာလို့ခေါ်လဲပုဗ္ဗစေရနာဒီစေရနာလည်းပဲညီညွတ်ဖို့လိုတယ်နောက်အရေးကြီးဆုံးကတော့မုံစစေရနာပေါ့ဘာစေရနာလဲမုံစစေရနာကြတော့ပြီးလူနေတုံးလေးမှာဖြစ်တဲ့စေရနာဘယ်ချိန်မှလဲပြီးလူနေတဲ့အချိန်မှာလွတ်ကျွတ်လေးပြီးလူကိုလိုတယ်ဘလို့ပြီးလူရမလဲလွတ်ကျွတ်ကြနလေးပြီးလူကိုလိုတယ်ပေါ့အဲ့ဒီအချိန်ခါလေးမှာစေရနာချွယွင်းလိုက်ဘဝတန္တရာမှာကြတော့ရတဲ့တဲ့လောက်အကျိုးကမရပြန်ဘူးဟုတ်လားအဲ့ဒါကြောင့်ဘာစေရနာလဲရေးကြည့်မုံစစေရနာလဲအရေးကြီးတယ်အဲ့ဒီရဲ့နောက်ကစေရနာကဘာစေရနာလဲအပရစေရနာလှူပြီးသွားတဲ့နောက်မှာဖြစ်တဲ့စေရနာပြန်စဉ်းစားလိုက်တိုင်းဝမ်းမြောက်ဝမ်းသာဖြစ်ဖို့လိုတယ်ဟုတ်လားအဲ့ဒါကြောင့်မို့စေရနာဘယ်နှပါးနဲ့ညီရဘာတွေလဲပြောရင်ပုဗ္ဗစေရနာမုံစစေရနာအပရစေရနာဘယ်နှတန်အဲ့ဒီသုံးတန်လေးနဲ့အညီတို့သူတော်စင်များကပေးကမ်းစွန့်ကြဲလှူဒန်းနေဆိုရင်လှူတော့လှူတယ်အဲ့ဒီစေရနာတွေမညီညွတ်တဲ့ပုဂ္ဂိုလ်နဲ့ကြည့်ရင်အကျိုးပေးကွာသလားမကွာဘူးလားအဲ့ဒါကြောင့်ပစ္စည်းကုန်ပြီးတော့အကျိုးပေးမတန်တဲ့ပုဂ္ဂိုလ်မဖြစ်စေနဲ့ဟုတ်တယ်မို့လားလှူရင်လှူသလောက်ကြနာအကျိုးပေးတန်အောင်လှူတတ်ဖို့လိုတယ်ဟုတ်တယ်မို့လားဒီနေ့ပြောပြမှာက၃ပါးတွဲအလှများပေါ့ဘယ်နှပါးတွဲအလှလဲ၃ပါးတွဲအလှများဆိုတော့အဲ့ဒီအလှတွေကိုခွဲကြည့်လိုက်ရင်ပထမခွဲနိုင်တာကဒါနကို၃မျိုးခွဲနိုင်တယ်တဲ့ဘယ်နှမျိုးခွဲနိုင်ဒါနကိုဘယ်နှမျိုးခွဲနိုင်၃မျိုးခွဲနိုင်တယ်အဲ့ဒါက
ဘာဒါနတွေလဲပြောရင်နံပါတ်1ကဟိနဒါနတဲ့ပါတယ်လေဟိနဒါနဟိနဒါနဆိုတာကယုံညံ့နဲ့အလူတဲ့ပါတယ်လေယုံညံ့နဲ့အလူပြောကြည့်ပါဦးပါတယ်လေယုံညံ့နဲ့အလူကိုဘာလို့ခေါ်ဟိနဒါန lesser gift ပေါ့နော်အဲ့ဒါဟိနဒါနပေါ့အဲ့ဒီဟိနဒါနယုံညံ့နဲ့အလူမျိုးဆိုတာကဘယ်လိုလုပ်ရင်ယုံညံ့တာလဲလို့ပြောရင်၄ပါးနဲ့တိုင်းတာရတယ်တဲ့ဘယ်နှပါးနဲ့တိုင်းတာရ၄ပါးနဲ့တိုင်းတာရတယ်နံပါတ်1သန္တာနံပါတ်1ကဘာလဲသန္တာပေးလူလိုတဲ့သန္တာဘာလဲပေးလူလိုတဲ့သန္တာအဲ့ဒီသန္တာကယုံညံ့ရင်အဲ့ဒီအလူကဟိနာတဲ့ရောက်သွားနော်သန္တာပြီးတော့နောက်တစ်ခုကဝီရိယပါတယ်လေဝီရိယဒီအလူနဲ့ပတ်သက်ပြီးတော့လုံလဝရိယစိုက်မှုအားထက်ထက်တန်တန်မရှိရင်အဲ့ဒါဘယ်တဲ့ရောက်သွားဟိနဒါနာတဲ့ရောက်သွားဘယ်တဲ့ရောက်သွားလဲအဲ့ဒါကြောင့်သန္တာရဲ့ဝရိယရဲ့နောက်တစ်ခုကစိတ်ဓာတ်ပါတယ်လေစိတ်ဓာတ်လူရာတန်းတာနဲ့ပတ်သက်ပြီးတော့စိတ်ဓာတ်ဘလောက်ထက်တန်တယ်လဲဆိုတာနဲ့တိုင်းတာပြီးတော့ဟိနဖြစ်သွားတယ်လှူတဲ့တန်းတဲ့နေရာမှာလှူတာတော့မှန်တယ်ထက်ထက်တန်တန်သိပ်ပြီးတော့စိတ်ဓာတ်ကမရှိရင်ဘယ်တဲ့ပါသွားဟိနဒါနာတဲ့ဘယ်ဒါနာတဲ့နောက်တစ်ခုကကြတော့ဝိမန္တပါတယ်လေဝိမန္တစုံစမ်းစစ်ဆေးမှုပေါ့ပါတယ်လေစုံစမ်းစစ်ဆေးမှုအဲ့ဒီပညာပေါ့စုံစမ်းစစ်ဆေးမှုဆိုတာကဒါနလုတ်တာနဲ့ပတ်သက်ပြီးတော့ကိုယ်တိုင်ပညာနဲ့ဆင်ញင်ဖို့လိုသလားမလိုလားပညာနဲ့ဆင်ញင်သင့်တယ်ငါလူသင့်တယ်ဒါဟာလှုပ်သင့်တယ်လှုပ်သင့်တယ်ဘဝတွေဆိုတာဘလို့လာအောင်မယ်ဒါတွေကိုဆင်ញင်ပြီးတော့ဖက်ဖက်ကနေပြီးတော့ဆင်ញင်ပြီးတော့လှူဒန်းရင်တော့ဝိမန္တနဲ့ပြည့်စုံတယ်ဘာမှပညာနဲ့စူးစမ်းဆင်ញင်မှု investigation လုပ်တာဘာမှမရှိရင်အဲ့ဒီပုဂ္ဂိုလ်ဒီဘယ်ဒါနာတဲ့ရောက်သွားဟိနဒါနအဲ့ဒါကြောင့်ဟိနဒါနဆိုတာအဲ့ဒီ၄မျိုးနဲ့တိုင်းတာတာသန္တာအားနေရင်ဝရိယအားနေရင်စိတ်အားနေရင်ပညာအားနေရင်အဲ့ဒါဘာဒါနဟိနဒါနပစ္စည်းကုန်တာတော့အတူတူကုန်ကြတာဟုတ်တယ်မလားသူကလည်းပဲငွေ1000ကုန်တယ်ကိုကလည်းပဲငွေ1000ကုန်တယ်ဒါပေမဲ့ဘာကွာသွားသလဲလို့ပြောရင်အဲ့ဒီအခြေခံစိတ်ဓာတ်၄မျိုးကွာရင်အကုန်ကွာသွားတာအဲ့ဒါကြောင့်မို့ကုံပြီးတော့ယုံညံ့တဲ့အလူမဖြစ်စေနဲ့ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်နံပါတ်1အလူကဘာလဲလဲဟိနဒါနာပြောကြည့်ပါဦးဘာလဲလဲယုံညံ့တဲ့အလူတဲ့ဘာလဲလဲယုံညံ့တဲ့အလူနောက်တစ်ခုကကြတော့မဇ္ဈိမဒါနာဘာဒါနာမဇ္ဈိမဒါနကြတော့အလေအလက်ပေါ့နော် medium size ကိုပြောတာပေါ့အလေအလက်ကကြတော့ဘယ်လိုအလေအလက်လဲလို့ပြောရင်သိပြီးတော့ထက်သန်တာလည်းမဟုတ်ဘူးသိပြီးတော့ယုံညံ့တာလည်းမဟုတ်ဘဲနဲ့သန္တာလေးတွေအတော်သင့်ရှိတယ်ဝရိယလေးတွေကလည်းအတော်သင့်ရှိတယ်နောက်တစ်ခုကစိတ်ကလည်းပဲရှိတယ်ပေါ့အဲ့ဒီရဲ့နောက်ကဘာလဲပညာကလည်းပဲခုနဟိနအစဉ်မျိုးမဟုတ်ဘဲနဲ့အဲ့ဒီတဲ့နင်းနေလေးတော့စုံစမ်းစစ်ဆေးမှုပညာလေးနဲ့ဆင်ញင်ပြီးတော့လှူရင်အဲ့ဒီပုဂ္ဂိုလ်ဒီဘယ်တဲ့ရောက်သွားမဇ္ဈိမဒါနဘယ်ဒါနအဲ့လို့ဆိုတော့ကုံညတာတော့အမှန်ပဲပေါ့ဟိနဒါနနဲ့လှုပ်လိုက်တဲ့ပုဂ္ဂိုလ်ကမဇ္ဈိမသမားလောက်အကျိုးပေးတန်နိုင်ရဲ့လားမတန်နိုင်ဘူးအဲ့ဒါကြောင့်တို့သူတော်စင်များကိုလှူဒန်းရင်ဟိနဒါနမဖြစ်စေနဲ့အ ਨੇ ဆုံးတော့ဘလောက်ဖြစ်ရမဇ္ဈိမဒါနဖြစ်ရအဲ့ဒီတဲ့အကောင်းဆုံးကတော့ဘာလဲလို့ပြောရင်ပဏိတဒါနဘာဒါနလဲအဲ့ဒီပဏိတဒါနကတော့တကယ် excellent gift ပေါ့သူကတော့အမြင့်ဆုံးပေါ့ဟုတ်တယ်မို့လားအမြင့်ဆုံးဖြစ်တဲ့ဒါနအဲ့လို့ဆိုတော့မြင့်နာကလည်းပဲတခြားတွေနဲ့မတိုင်းတာဘူးဘယ်နှမျိုးနဲ့တိုင်းတာ၄မျိုးနဲ့တိုင်းတာသန္တာတွေကသိပ်ပြီးတော့ထက်သန်လွန်ရင်ဘယ်တဲ့ပါသွားတာပဏိတဒါနာတွေပါသွားတယ်ဒီအလှူဒန်းနဲ့ပတ်သက်ပြီးတော့လုံလဝရိယတွေတအားကိုပဲထက်ထက်သန်သန်စိုက်နေရင်ဘယ်တဲ့ပါသွားဟ
ပဏိတာထဲမှာပါသွားတယ်နောက်တစ်ခုကစိတ်ဓာတ်ဒီပေါ့ဒီအလူနဲ့ပတ်သက်ပြီးတော့လုံးဝကိုထက်သန်နေရင်ဗရဲပါသွားပဏိတာထဲပါသွားလိမ့်မယ်နောက်ပညာစူးစမ်းဆင်ခြင်မှုအားကလည်းထက်ထက်သန်သန်နဲ့တကယ်ဝေဖန်ပြီးတော့လှူတယ်ဆိုရင်ဗရဲပါသွားပဏိတာထဲပါသွားအဲ့လိုဆိုတော့ပစ္စည်းကုန်တာမှန်ပေမဲ့အဲ့ဒီအလူတီခွဲလိုက်ရင်ဘယ်နှမျိုးထွက်လာ၃မျိုးထွက်လာတယ်ဘာတွေလဲပြောရင်ဟိနဒါနမဇ္ဈိမဒါနပဏိတဒါနကဲမှတ်မိအောင်ပြောကြည့်ပါဦးအဲ့ဒါကြောင့်တထစ်ချမှတ်ထားရမှာကအလှအတန်းလုပ်ရင်ပဏိတဒါနဖြစ်အောင်လုပ်ဘာဖြစ်အောင်လုပ်อ่ะပဏိတဒါနဖြစ်အောင်လုပ်ရမယ်ဟုတ်တယ်မို့လားဆန္ဒတွေထက်ထက်တန်တန်ထားဝရိယတွေထက်ထက်တန်တန်ထားစိတ်ဓာတ်တွေထက်ထက်တန်တန်ထားပညာတွေထက်ထက်တန်တန်နဲ့ထားပြီးတော့လူရင်အဲ့ဒီပုဂ္ဂိုလ်ဒီအမြင့်ဆုံးအမြတ်ဆုံးအလူရှင်ဖြစ်လိမ့်မယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့၃မျိုးထဲမှာကြည့်လိုက်လို့ရှင်ရင်ပထမ၃မျိုးစုကဟိနဒါနရေမဇ္ဈိမဒါနရေပဏိတဒါနရေဘယ်နှမျိုးတယ်လဲကဲနောက်တစ်မျိုးကပြန်ပြီးတော့၃မျိုးစုတစ်မျိုးပြန်ခွဲရင်ဘာဒါနတွေရှိသေးလဲလို့ပြောရင်၃မျိုးနောက်တစ်ခါပြန်ပြလာတယ်အဲ့ဒါကဘာဒါနလဲပြောရင်နံပါတ်၁ကဒါနဒါသတဲ့ပါတယ်လေဒါနဒါသပြောကြည့်ပါဦးဒါနဒါသဒါနကလှူတာဒါသကကျွန်ဒါနကဘာလဲလှူတာဒါသကကျွန်အဲ့လိုဆိုတော့ကျွန်လူသဘောထားပြီးတော့လှူတာပါတယ်လေကျွန်လူသဘောထားပြီးတော့လှူတာအဲ့ဒါကိုဘာလို့ခေါ်လဲဒါနဒါသအဲ့လိုဆိုတော့ကျွန်လူသဘောထားတယ်ဆိုတော့ဘယ်လိုဟာမျိုးလဲပြောရင်ကိုသုံးနေတဲ့ပစ္စည်းလောက်မှာအဆင့်တန်းမရှိတာတွေကိုလှူတာပါတယ်လေကိုသုံးနေတဲ့ပစ္စည်းလောက်မှာအဆင့်တန်းမရှိတာတွေကိုလှူတာဥပမာအားဖြင့်စွန့်ချက်ပြီးတော့လောင်းနေထားအိမ်မှာစားတာကကဲကောင်းတဲ့ဆန်တွေတဲ့ဘာတွေရှိလဲကဲကောင်းတဲ့ဆန်တစ်မျိုးမျိုးထားကဲပေါ်ဆန်းမွေးဝယ်ထားလိုက်နော်အိမ်ချက်စားတာကဘာလဲပေါ်ဆန်းမွေးကိုကလောင်းတာကညံ့တဲ့ဆန်ဘာရှိလဲကဲတစ်မျိုးမျိုးထားလိုက်ဟုတ်လားနော်တစ်မျိုးမျိုးထားပြီးတော့စားတာကပေါ်ဆန်းမွေးမျိုးကိုစားတယ်လောင်းတာကကြတော့အဲ့ဒီတဲ့ဈေးလျော့တဲ့ဟာကိုလောင်းတယ်အဲ့ဒါမျိုးဆိုဘယ်လိုဖြစ်သွားဒါနဒါသပြောကြည့်ပါဦးဗါတယ်လေအဲ့ဒါကိုကျွန်လိုသဘောထားပြီးတော့လှူတာတဲ့ဗါတယ်လေကျွန်လိုသဘောထားပြီးတော့လှူတာအဲ့ဒီအလှူမျိုးကိုလှူရင်တို့သူတော်စင်များအကျိုးပေးမတန်ဘူးဘာမတန်ဘူးလဲအကျိုးပေးမတန်ဘူးအဲ့ဒါကြောင့်ဒါနဒါသသဘောမျိုးနဲ့အလှူမလုပ်နဲ့ဟုတ်တယ်မို့လားအေးနောက်တစ်ခုဒါနကကြတော့ဒါနသဟာယတဲ့ပါတယ်လေဒါနသဟာယပြောကြည့်ပါဦးဒါနသဟာယဒါနကအလှူသဟာယကမိတ်ဆွေဒါနကပါလေအလှူသဟာယကမိတ်ဆွေကိုယ့်ရဲ့မိတ်ဆွေရင်းလို့သဘောထားပြီးတော့လှူတဲ့အလှူတဲ့ပြောကြည့်ပါဦးကိုယ့်ရဲ့မိတ်ဆွေရင်းဆိုတာခင်နေတဲ့မိတ်ဆွေဆိုရင်ကိုစားနေတာကိုခေါ်ကြွေးရိုးထုံးစံမရှိဘူးလားအဲ့ဒါမျိုးဒန်းတူအစဉ်မျိုးထားပြီးတော့လှူဒန်းတာကိုစားတဲ့အတိုင်းလှူတာကိုဘာလို့ပြောလဲဒါနသဟာယပြောကြည့်ပါဦးအဲ့ဒီအလှမျိုးကိုဒါနသဟာယအဲ့လိုဆိုတော့အလှတန်းလောက်ကြတဲ့နေရာမှာတို့သူတော်စင်များဒါနဒါသမဖြစ်စေနဲ့ဘာမဖြစ်စေနဲ့ဒါနဒါသမဖြစ်စေနဲ့ဘဇုကိုပဲပေးရရဟန်းတော်များကိုလှူဒန်းတာပဲဖြစ်ဖြစ်ကိုယ့်ရဲ့မိသားစုဝင်တွေကအမေအဖေကိုကပြုစုစောင့်ရှောက်ရတဲ့နေရာမှာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ရက်ွက်တွေကလူကြီးတွေကိုလှူဒန်းတဲ့နေရာမှာပဲဖြစ်ဖြစ်ဘာသဘောမျိုးနဲ့မလှူအောင်ဒါနဒါသသဘောနဲ့မလှူပါဘူးပါတယ်လေဒါနဒါသသဘောမျိုးနဲ့ထားပြီးတော့လှူရင်ပစ္စည်းတော့ကုန်သွားတယ်အကျိုးပေးညံ့သလားမညံ့ဘူးလား
အဲ့ဒါကြောင့်အ ਨੇ ဆုံးကတော့ဘယ်အဆင့်နဲ့လူอ่ะဒါနတဟာယပြောကြည့်ပါဦးပါတယ်လေအဲ့ဒါကြောင့်ကိုလူတန်းလို့ရင်ဒါနတဟာယကိုသုံးဆောင်တဲ့အဆင့်မျိုးလောက်ထိတော့အ ਨੇ ဆုံးထားပြီးတော့လှူဖို့လိုတယ်တဲ့ဘယ်နှမျိုးရသွားကဲပြောကြည့်ပါဦးဘာနဲ့ပါလဲဘယ်နှမျိုးနောက်တစ်မျိုးကကြတော့ဒါနတာမိတဲ့ပါတယ်လေဒါနတာမိဒါနတာမိဆိုတာကဒါနကအလူတာမိကအရှင်သခင်တာမိကပါလေအရှင်သခင်တယောက်ကိုပေးလူရတယ်လို့ပေးလူတာတဲ့ပါတယ်လေအရှင်သခင်တယောက်ကိုပေးလူရတယ်လို့ပေးလူတဲ့အလူမျိုးကိုဘာလို့ခေါ်လဲဒါနတာမိသူစားတဲ့အဆင့်သူဝစ်တဲ့အဆင့်မျိုးတဲ့တာလွန်ပြီးတော့ကိုလှူပေးတာတဲ့အဲ့ဒါမျိုးကြတော့တာမန်စိတ်တဲ့နဲ့ရသေးလားမရတော့ဘူးလေဘယ်လောက်ကလူတိုင်းဖြစ်နိုင်တယ်ကိုယ့်တဲ့တာပြီးတော့ပေါ့ကိုနေတဲ့အဆင့်ကိုသုံးဆောင်တဲ့အဆင့်ကိုစားတဲ့အဆင့်မျိုးထိကြော်လွန်ပြီးတော့လှူဒန်းနိုင်မှုကြတော့တာမန်စိတ်တဲ့နဲ့ရလားမရဘူးမရလို့လေအကျိုးပေးက तू ကအတန်ဆုံးဖြစ်နေတာဟုတ်လားအဲ့ဒါကြောင့်မို့ဒါနဒုတိယ၃မျိုးခွဲတော့ဘာတွေလဲပြောရင်ဒါနဒါတရေဒါနတဟာယရေဒါနတာမိရေဘယ်နှမျိုးအဲ့ဒီထဲမှာတစ်ထစ်ချမှတ်ထားပေါ့အကောင်းဆုံးသောအလူဖြစ်ခြင်းရင်ဒါနတာမိသဘောနဲ့တူပါဘယ်လိုလူရမလဲအဲ့ဒီသဘောမျိုးနဲ့သာဒုသူတော်စင်များအရှင်သခင်သဘောမျိုးနဲ့သာသဘောထားပြီးတော့လူရင်တာမန်လူသူ့ကိုဘယ်လိုမှလိုက်မမီတော့ဘူးနောက်ကပုဂ္ဂိုလ်များဒါနဘလောက်လို့အဲ့ဒီအဆင့်မျိုးနဲ့လှူတာမဟုတ်ရင်အကျိုးပေးတွေကွာသလားမကွာဘူးလားကွာလိမ့်မယ်တဘဝမှာနည်းနည်းတဘဝမှာနည်းနည်းကွာရင်နဲ့အဲ့ဒီပုဂ္ဂိုလ်ရဲ့အဆင့်ကိုနောက်ကလူတွေမလိုက်နိုင်အောင်ဖြစ်သွားနိုင်တယ်ဟုတ်တယ်မို့လားတို့ဖရာလောင်းဟာအဲ့ဒါမျိုးလှူခဲ့တာဟုတ်တယ်မို့လားအေးဖရာလောင်းဟာသူ့မှာမရှိတောင်မှအေးကြံဖန်ပြီးတော့ဖြစ်အောင်လှူသွားတာတွေမရှိဘူးလားသူ့ရဲ့အသက်တွေကိုပင်ပေးစွန့်ပြီးတော့လှူသွားတာမျိုးတွေမရှိဘူးလားအများကြီးလှုပ်သွားလို့ဖရာဟာလည်းပဲဒီပါရမီ10ပါးကိုတရိပ်ရိပ်နဲ့ဖြည့်ရင်နဲ့ပဲသူ့ကိုနောက်ကလူတွေလိုက်မှီသေးလားမမှီတော့ပဲနဲ့ကမ္ဘာလောကမှာအမြင့်ဆုံးအသာဆုံးပုဂ္ဂိုလ်အနေနဲ့ပွင့်တော်မူသွားတာဟုတ်တယ်မို့လားအဲ့ဒါကြောင့်ဒုလည်းပဲဖရာသားတော်တွေဆိုတော့သားတော်တွေသမီးတော်တွေဖြစ်နေတော့တက်နိုင်သမျှဒါနလုပ်ဖို့တော့မလိုဘူးလားအေးအဲ့ဒါကြောင့်ဒါနကိုခုမျိုးစားခွဲလိုက်တာဘယ်နှမျိုးရပါ၃မျိုးပေါ့ပထမ၃မျိုးစုကဘာတွေတဲ့လဲဟိနဒါနမေဇိမဒါနပဏိတဒါနဒုတိယ၃မျိုးကဒါနတဟာယဒါနတာမိဘယ်နှမျိုးအဲ့ဒါကြောင့်မို့ဒုသူတော်စင်များအထွတ်ထိပ်ရောက်အောင်လှူခြင်းရင်ဒါနဘာဖြစ်ရတာမိဖြစ်အောင်လှူပါတဲ့ကဲနောက်တစ်မျိုးကကြတော့၄ပါးစုဒါနဘာဒါနလဲ၄ပါးစုဒါနအဲ့ဒီ၄ပါးစုကိုလည်းပဲလှူဒန်းတဲ့နေရာမှာပစ္စည်းပေါ်ကိုမူတည်သွားပြီးတော့ဒါနကို၄မျိုးပြန်ပြီးတော့ခွဲတယ်တဲ့ဘယ်နှမျိုးခွဲ၄မျိုးပြန်ပြီးတော့ခွဲတယ်အဲ့ဒါတွေကဘာတွေလဲလို့ပြောရင်နံပါတ်1ကစီဝရဒါနာတဲ့ဘာဒါနာပြောကြည့်ပါဦးဘာလဲစီဝရဒါနာစီဝရဒါနာဆိုတာကစီဝရကသင်္ကန်းဒါနကလူတာစီဝရဒါနဆိုတော့ဘာလူတာသင်္ကန်းလူတာအဲ့ဒါကဘာသာရေးဘုန်းကြီးရမ်းများအတွက်ဆိုရင်တော့ဘာလူတာလဲသင်္ကန်းလူတာပေါ့ဘာလူတာလဲသင်္ကန်းလူတာလူတွေအတွက်လည်းပဲဒုသူတော်စင်များလှူလို့မရဘူးလားရတယ်ခုဦးဇင်းတို့တောင်တန်းဒေသတွေမှာသွားပြီးတော့သာသနာပြုကြတဲ့နေရာမှာကိုယ်မှာရှိနေတဲ့ပစ္စည်းရများနဲ့လှူဒန်းကြတာမရှိဘူးလားအေးအဲ့ဒီနေရာမှာလူတွေနဲ့ပတ်သက်ပြီးတော့တချို့ကအင်ကြီးလူကြတယ်တချို့ကပစိုးလူကြတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒါဒီတကယ်တမ်းကတော့စီဝရဒါနာထဲမှာပါတယ်ပေါ့ဘာဒါနာတဲ့လေစီဝရဒါနာအဲ့လိုဆိုတော့သင်္ကန်းလူတယ်ဆိုတာကဒုသူတော်စင်များသ
သာသနာတော်နဲ့ကြုံမှသာလူခွင့်ရှိတာဘာနဲ့ကြုံမှလဲသာသနာတော်နဲ့ကြုံမှသာအဲ့ဒီသင်္ကန်းကိုလူခွင့်ရှိတာသာသနာတော်နဲ့မကြုံတော့ရင်အဲ့ဒီပုဂ္ဂိုလ်သင်္ကန်းလူခွင့်ရှိသေးလားမရှိတော့ဘူးတနည်းအားဖြင့်ပြောရင်တော့သာသနာတော်ကြီးကတဖြည်းဖြည်းနဲ့ဆုတ်ကပ်ကိုရောက်သွားရင်အဲ့ဒီပုဂ္ဂိုလ်များသင်္ကန်းလူလို့ရသေးလားဒီနန်းလေးမှာသာသနာကွယ်စဉ်လေးနည်းနည်းသိဖို့လိုတာပေါ့ဘာကွယ်စဉ်လေးလဲတို့ခုကိုးကွယ်နေကြတဲ့ဒီသာသနာတော်ကြီးသည်တဖြည်းဖြည်းနဲ့စောင့်ရှောက်မှုအားတွေနည်းသွားမယ်ဆိုရင်တဲ့အဲ့ဒီသာသနာသည်တဖြည်းဖြည်းနဲ့ဘာလုပ်တာကွယ်ပြောက်ဘာလုပ်လဲကွယ်ပြောက်မယ်ကွယ်ပြောက်တဲ့နားလေးမှာဘလူတွေကွယ်ပြောက်မလဲလို့ပြောရင်ပထမအဆုံးကွယ်ပြောက်မှာကပရိယတ္တိအန္တရဒါနပေါ့ပါတယ်လေပရိယတ္တိအန္တရဒါနပြောကြည့်ပါပရိယတ္တိအန္တရဒါနဆိုတာကစာပေတွေကွယ်ကုန်တာဘာတွေကွယ်ကုန်တာလဲစာပေတွေကွယ်ကုန်တယ်စာပေကွယ်တယ်ဆိုတာကဒုသူတော်စင်များစာပေတွေမရှိတော့တာမဟုတ်ဘူးရှိတဲ့စာပေကိုလေ့လာသူမရှိတော့တာပါတယ်လေရှိတဲ့စာပေကိုလေ့လာသူမရှိတော့တာအဲ့ဒါမျိုးဆိုရင်ဘာကွယ်သွားတာစာပေပရိယတ္တိအန္တရဒါနပြောကြည့်ပါဦးပါတယ်လေပရိယတ္တိအန္တရဒါနတဲ့အခုရန်တော်များလောကမှာမရှိဘူးလားရန်တော်တွေရှိနေတယ်အဲ့ဒီရန်တော်များသည်စာပေများကိုသင်ကြားမှုပို့ချမှုရေးသားမှုတွေမရှိဘူးလားအေးရှိနေသေးရင်ဘာရှိသေးတာစာပေရှိသေးတာအဲ့ဒါသံဃာတော်များကရှိတာတော့မှန်တယ်အဲ့ဒီစာပေသင်တာလည်းပဲမလုပ်တော့ပို့ချတာလည်းပဲမလုပ်တော့ရင်အဲ့ဒီစာအုပ်တွေအသုံးဝင်သေးလားအေးတဖြည်းဖြည်းနဲ့အဲ့ဒါအသုံးမဝင်ဖြစ်ပြီးတော့ဒီစာအုပ်များရှိတာတော့မှန်တယ်သင်ကြားသူကကွယ်ပြောက်သွားရင်အသုံးကျသေးလားစာအုပ်ကတော့မကွယ်တာသေးကြတယ်ပေါ့ဒီခေတ်သေးဆိုပိုတောင်မကွယ်တာသေးကြတယ်ငကိုယ်တုံးကစာအုပ်စာပေဖြစ်နေမရှိဘူးဗုဒ္ဓရဲ့စာပေများကိုထိန်းခဲ့တာဒီ memory နဲ့ပဲထိန်းခဲ့တယ်အုံနှောက်နဲ့ပဲဘာနဲ့လဲဒီအုံနှောက်နဲ့ပဲ brain နဲ့ပဲအဲ့ဒါထိန်းလာကြတာစာပေကိုသိတန့်ရေးမှတ်တာမရှိဘူးဒီဘက်ကသင်ပေးလိုက်ရင်အသင်ပေးခံရတဲ့တန်ဃာကခေါင်းထဲမှာတန်းထည့်ထားပြီးတော့အလွတ်ရနေတာအရေးသားမရှိဘူးငါကရှိရလားအရေးသားမရှိဘူးအရေးသားကဘယ်ကြမှာပေါ်လာလဲပြောရင်သီရိလင်္ကာနိုင်ငံမှာတန်ဃာယနာတင်မှအရေးသားစပေါ်လာတာဟုတ်လားဘယ်နိုင်ငံမှာလဲအေးအဲ့ဒီသီရိလင်္ကာမှာအရေးသားစတယ်ဆိုတော့ဘုရားပြိဋိဘံစံပြီးအဲ့ဒီချိန်မှာနှစ်ပေါင်းကတော်တော်ကြာသွားပြီပဲ400လောက်ရှိသွားဘယ်လောက်ရှိသွားအဲ့လောက်ကြာလာမှဘာဖြစ်လာအရေးသားနဲ့စပြီးတော့ပေါ်ပေါက်လာတယ်ငကိုယ်တော့ကဘာနဲ့ထိမ့်တာအုံနောက်နဲ့ပဲထိမ့်ပြီးတော့တဆင့်နဲ့တဆင့်အဲ့ဒါမျိုးပြီးခဲ့ကြခုဒီကထဲသွားပြီးတော့ကြည်လိုက်ရင်အဲ့လောက်ရသေးလားမရတော့အဲ့ဒါဒီတဖြည်းဖြည်းနဲ့ကွယ်လာတာကိုပြတာဘာဖြစ်လာတာလဲအဲ့လောက်လွတ်ရတဲ့တန်ဃာမရှိတော့အခုပိဋကသုံးပုံအကုန်ပြန်ထားကြတဲ့တန်ဃာတွေမရှိဘူးလားဘယ်နှပါးရှိလဲ17ပါးရှိတယ်ဘယ်နှပါးရှိလဲ17ပါးရှိတယ်ဆိုတော့တန်ဃာပေါင်းကဘလောက်တောင်ရှိတာ9သိန်းကျော်ရှိတာဘယ်နှပါးပဲအဲ့ဒါကိုပဲစဉ်းစားကြည့်ပေါ့ငကိုယ်တုံးကတန်ဃာအကုန်လုံးနှီးပါးဒီခေါင်းထဲမှာအကုန်အလွတ်ရနေကြတယ်နောက်ပိုင်းရောက်တော့ရော့သွားတာမရှိဘူးလားအဲ့ဒါဒုတက်လာတာမဟုတ်ဘာဖြစ်လာတာလဲဆုတ်ယုတ်လာတာအေးအဲ့ဒါမျိုးဖြစ်ရင်းနဲ့တဖြည်းဖြည်းနဲ့ကွယ်တယ်ပေါ့နော်အဲ့ဒီကနေအခုစာပေကသီရိလင်္ကာကနေအဲ့ဒီစခဲ့တယ်စပြီးတော့နောက်ပိုင်းဦးဇင်းတို့မန္တလေးမှာတန်ဃာယနာတင်တော့ကြောက်စာပါထိုးသွားတာမရှိဘူးလားအေးကြောက်စာထိုးသွားတယ်နောက်ဆက်ထတန်ဃာယနာမှာကြည့်တော့မူတွေကိုတည်တည်ချာချာစစ်ဆေးပြီးတော့အဲ့ဒါတွေကိုဘာလုပ်တုံဆိုရင်စာအုပ်ဖြစ်နေရိုက်တာမရှိဘူးလားစာအုပ်ဖြစ်နေရိုက်တယ်အဲ့ဒီရဲ့နောက်ပိုင်းမှာဗုဒ္ဓရဲ့စာပေတွေကိုကွယ်မသွားအောင်ဆိုပြီးတော့ကွန်ပျူတာတွေကိုပြန်ထည့်တယ်ဘယ်ပြန်ထည့်လဲကွန်ပျူတာတွေကိုအကုန်ပြန်ရိုက်ပြီးတော့အကုန်ပြန်ထည့်ပြီးအဲ့ဒါကိုအခုစီရီပြားလေးနဲ့ပဲအသုံးပြုနေကြတာမရှိဘူးလားဟေးဗုဒ္ဓရဲ့စာပေများပါဠိတော်အထက်ကရာတိကာကိုစီရီပြားထဲမှာတင်ထည့်ထားလိုက်ပြီးတော့အဲ့ဒီစီရီပြားထဲကနေကွန်ပျူတာတွေကို install ပြန်မောင်းထည့်လိုက်ရင်အလွယ်တကူသုံးလို့မရဘူးလား
အဲ့လိုဆိုတော့ပစ္စည်းပစ္စယစာဥစ္စာရန်ကမကွယ်တာသေးကြတယ်ဟုတ်တယ်မဟုတ်လားဘာကကွယ်လာတာအဲ့ဒီစာအုပ်တွေကိုလေးလာသူရှားလာတာဟုတ်တယ်မဟုတ်လားလေးလာသူရှားလာတာအခုနောက်ဆုံးအဆင့်ဆိုရင်အခု iPad နဲ့လောက်ထားတာမရှိဘူးလားတို့သူတော်စင်များ iPad အဆင့်ကတော်တော်ကိုမြင့်သွားပြီဟိုတနေ့ကကွန်ပျူတာပြပွဲမှာပြတာမရှိဘူးလားအေး iPad နဲ့သုံးတယ်ဆိုတာကတို့သူတော်စင်များဒီလိုပေါ့စာအုပ်လေးလောက်ပဲနော်သေးသေးလေးပဲစာအုပ်လေးလောက်ရှိတယ်အဲ့ဒီတဲမှာကဘာက encyclopedia တွေအများကြီးထည့်လို့ရတယ်ဆွဲစုံညမ်းတွေထည့်ထားလို့ရစာအုပ်2000 3000ထိအဲ့ဒီတဲထည့်ထားပြီးတော့ဦးဇင်းတို့ရဲ့ဗုဒ္ဓရဲ့စာပေတွေကိုလည်းပဲအဲ့ဒီထဲမှာပါဠိတော်တွေထည့်ထားတယ်နောက်ထက္ကရာတွေထည့်ထားတယ်ထည့်ထားပြီးတော့ဒီ iPad လေးကိုသုံးတဲ့အခါကျတော့ဘလူလေးပဲလောက်ရလေလို့ပြောရင်အဲ့ဒီထဲမှာထည့်ပြီးသွားရင်လက်နဲ့လှန်လို့ရတယ်နော်ဘာလို့ရလက်နဲ့လှန်လို့ရလက်သေးနဲ့တော့မချစ်ရဘူးနော်လက်သေးနဲ့ချစ်ရင်အဲ့ဒီမသိဘူး iPad ကမသိဘဲနဲ့လက်လေးနဲ့အသာဖိပြီးတော့လှန်လိုက်တာနဲ့စာရွက်ပါထောင်ပြီးပါလာအဲ့လောက်ထိအဆင်မြင်သွားပြီဟုတ်လားနော်အဲ့ဒီအဆင်မျိုးဆိုတော့ဈေးတော့အခုစပေါ်ကာသမှုများတယ်10သိန်းရှိတယ်နော်နောက်ပိုင်းတော့တဖြည်းဖြည်းနဲ့ယော့ကျင်လဲယော့သွားမှာပေါ့နော်အေးအဲ့ဒီအဆင်မျိုးနဲ့ဆိုရင်ခုတရားဟောကြတဲ့ဘုန်းကြီးတွေသွားလာဆိုရင်အဲ့ဒါလေးပဲအသာယူသွားရင်ပါဠိတော်ပါပြီးသားအထက်ကရာပါပြီးသားဆွဲစုံကျမ်းတွေပါပြီးသားကပ္ပအဘိဓမ္မာတွေအကုန်ပါပြီးသားပါဠိအင်္ဂလိပ်အဘိဓမ္မာတွေပါတယ် English to English အဘိဓမ္မာတွေပါတယ်မြန်မာ English အဘိဓမ္မာတွေပါတယ်အစုံထည့်သွားလို့မရဘူးလားအဲ့ဒါမျိုးခုခေတ်ထဲမှာကျတော့ iPad အဆင့်နဲ့သုံးလာကြတာတွေတွေ့တော့အဲ့ဒီအသုံးဆောင်တွေကမကွယ်တာသေကြတယ်ဘယ်သူတွေကွယ်တာလဲလေးလာတဲ့ပုံကိုယ်တွေတဖြည်းဖြည်းနဲ့ရေသာခိုရင်းနဲ့တင်နောက်ပိုင်းမှာစာအုပ်တွေပါအကုန်လုံးဒီတိုင်းဖြစ်ကုန်မှာဟုတ်တယ်မဟုတ်လားအေးအဲ့ဒါကြောင့်ပထမကွယ်မှာကဘာကွယ်မှာပရိယတ္တိစာပေသင်ကြားခြင်းတွေကွယ်သွားလိမ့်မယ်အဲ့ဒီရဲ့နောက်ဒုတိယကွယ်လာမှာကပฏิပတ်တိအန္တရဒါနပါတယ်လေပฏิပတ်တိအန္တရဒါနလက်တွေ့ကျင့်သုံးမှုတွေကွယ်ကုန်လိမ့်မယ်ဘာတွေကွယ်မှာလဲလက်တွေ့ကျင့်သုံးမှုတွေကွယ်လိမ့်မယ်ခုရဟန်းတော်များဝိနည်းစည်းကမ်းတွေမသိဘူးလားယဟန်တွေဝိနည်းစည်းကမ်းတွေသိကြအဲ့ဒီဝိနည်းစည်းကမ်းတွေကိုဘလောက်ဖဲပါဇက်သေးကနေရနေကိုယ်တိုင်လိုက်နာကျင့်သုံးမှုမရှိရင်အဲ့ဒီဝိနည်းတွေဘာဖြစ်ပြီးသားကွယ်နေတာပဲဟုတ်တယ်မဟုတ်လားအဲ့ဒါမျိုးစာတွေကိုသိပြီးတော့လက်တွေ့မကျင့်တော့ရင်ပฏิပတ်တိအန္တရဒါနပါတယ်လေပฏิပတ်တိအန္တရဒါနဘယ်နှမျိုးရသွားနံပါတ်1ကပရိယတ္တိအန္တရဒါန2ကပฏิပတ်တိအန္တရဒါနအဲ့ဒီပရိယတ်နဲ့ပฏิပတ်ကွယ်သွားပြီဆိုရင်နောက်ကအဓိကမအန္တရဒါနပါတယ်လေအဓိကမအန္တရဒါနအဓိကမအန္တရဒါနကြတော့ဘယ်လိုဟာမျိုးလဲလို့ပြောရင်ဇံရမှုတွေမတ်ရမှုတွေဖို့ရမှုတွေကွယ်ကုန်တာဘာတွေကွယ်ကုန်တာဇံရမှုတွေမတ်ရမှုတွေဖို့ရမှုတွေကွယ်ကုန်တာအဲ့ဒါကိုဘာလို့ခေါ်လဲအဓိကမအန္တရဒါနဘယ်နှမျိုးရပါကဲပြောကြည့်လိုက်ပါဦးပါတယ်လေအဓိကမအန္တရဒါနအဲ့ဒီအဆင့်လောက်ကိုလူတွေကကြီးညိုလို့ရသေးတယ်ဟုတ်လားဒါပေမဲ့နောက်တစ်ဆင့်တက်လာရင်တော့ကြီးညိုဖို့တော်တော်ခဲရင်သွားပြီနောက်တစ်ဆင့်ကျတော့လိင်္ဂအန္တရဒါနပါတယ်လေလိင်္ဂအန္တရဒါနအဆင့်မျိုးကိုရောက်ပြီဆိုရင်ဘလူတွေဖြစ်ကုန်လဲပြောရင်သင်္ကန်းတွေကောင်းကောင်းမဝစ်ကြတော့ဘာတွေမဝစ်ကြတော့သင်္ကန်းတွေကောင်းကောင်းမဝစ်ကြတော့ဘူးအပေါ်မှာရှိတဲ့ဧကတိဒီဧကတိတိုင်းမဝစ်ကြတော့ပဲနဲ့ဒါရဲ့အစာနောက်ပိုင်းလောင်းကုတ်တွေဝင်လာကြနော်အင်ကြီးအရှည်ကြီးတွေဖြစ်လာပြီးတော့ခုမာယာနာဘုရားဘာသာတွေ့ဘူးတယ်မို့လားအဲ့ဒီပုံစံမျိုးတွေကိုနောက်ပိုင်းဒီပုံစံကစတိုင်ကြတယ်တို့ကဒီတိုင်းကြီးရမ်းနေရတာဒါကပုံမကြဘူးဒီပုံစံကမှခစ်မိတာဒီပုံစံကမှခစ်မိတာလို့လှုပ်ရင်းနဲ့တဖြည်းဖြည်းနဲ့ဧကတိများသည်ဘာဖြစ်ပြောင်းသွားတယ်လောင်းကုတ်များအဖြစ်အင်ကြီးအရှည်ကြီးတွေဖြစ်ပြီးတော့အဲ့ဒါပြောင်းသွားလေနောက်သစ်မှိုင်တွေကလည်းတဖြည်းဖြည်းနဲ့ပြောင်းသွားပြီးတော့ဘယ်ဆင့်ကိုရောက်သွားမလဲပြောရင်
တဖြည်းဖြည်းနဲ့ဘောင်းမီရှိအဆင့်ကိုရောက်သွားလိမ့်မယ်ဘယ်အဆင့်ရောက်သွားခုမာယာနာဗုဒ္ဓဘာသာအဲ့ဒါမျိုးဝတ်ထားတာမရှိဘူးလားရှိတယ်ဥစဉ်တို့ထေရဝါဒကခံထားလို့သာဒုသူတော်စင်များဗုဒ္ဓရဲ့လက်ထက်ကယန္တဘာရဲ့အသွင်ပြင်ကိုခုချိန်ထိကြည့်လို့ရတာအနုမို့ဆိုရင်ပြတိုက်ထဲပဲသွားကြည့်ရဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့ခုဒီမှာရှိတာကဧကတိရှိတယ်သစ်မိုင်ဘာနဲ့ရှိလဲဧကတိရှိတယ်သစ်မိုင်ရှိတယ်အဲ့ဒီဟာကဗုဒ္ဓရဲ့လက်ထက်ကလေးကဝစ်ခဲ့ကြတဲ့အတိုင်းနောက်ပိုင်းရောက်သွားရင်တဖြည်းဖြည်းနဲ့ဒီဧကတိကလည်းပဲသေးသေးသွားပြီးတော့ဘယ်အဆင့်ထိရောက်အောင်မှလဲပြောရင်လက်မှာအဝါစာလေးပတ်ထားတဲ့အဆင့်မျိုးတဲ့ဘယ်အဆင့်ထိရောက်မှာဒီလက်မှာအဝါစာလေးပတ်ထားပြီးတော့ဒါဟာယဟန်ပဲလို့ကိုးကွယ်ရတဲ့အဆင့်မျိုးကြတော့ကိုးကွယ်သူရှိဖို့ရခဲရင်သလားမခဲရင်ဘူးလားအဲ့ဒီအဆင့်ကိုရောက်အောင်မှာတဖြည်းဖြည်းနဲ့ကြာရင်နဲ့ဟုတ်လားအဲကြောင့်မို့လိင်ကအန္တရဒါနကြတော့အသွင်အပြင်နေကွယ်ပြောက်တာတဲ့ဘာတွေကွယ်ပြောက်တာဘယ်နှမျိုးရသွားနောက်ဆုံးတစ်မျိုးကကြတော့ဓာတုအန္တရဒါနပါတယ်လေဓာတုအန္တရဒါနဓာတုအန္တရဒါနကြတော့ဘာတွေကွယ်ပြောက်ကုန်တာလဲပြောရင်ဓာတ်တော်တွေကွယ်ပြောက်ကုန်တာဘာတွေကွယ်ပြောက်ခုတို့သူတော်စင်များဖရာတွေထဲမှာထပ်ပနာထားတာတွေဓာတ်တော်တွေမရှိဘူးလားအဲ့ဒီဓာတ်တော်များသည်ဖရာများသည်လူသားတွေအကျိုးရှိဖို့ရာအတွက်ဖရာတွေရှိနေကြတာအေးဖရာတွေရှိခဲ့တဲ့နဲ့လူတွေကဖရာတွေကိုသွားပြီးတော့ဆွမ်းတော်ကတ်တာမျိုးပန်းကတ်တာမျိုးဒါမျိုးတွေမရှိတော့ရင်တဖြည်းဖြည်းနဲ့အဲ့ဒီဓာတ်တော်များသည်အဲ့ဒီဖရာထဲမှာမနေတော့ဘဲနဲ့နိုင်ငံတကာမှာရှိနေကြတဲ့ဓာတ်တော်အလုံးတို့ဟာသူ့အလိုလိုပဲအဲ့ဒီဖရာတွေထဲကနေပြန်ထွက်ပြီးတော့ဘယ်သွားပြီးစုမလဲဆိုရင်အိန္ဒိယနိုင်ငံကဘောဓိပင်ရင်းမှာသွားစုမယ်တဲ့ဘယ်သွားစုမှာဘောဓိပင်ရင်းမှာသွားစုပြီးတော့နောက်ဆုံးနေနဲ့အဲ့ဒီမှာနေမိတနော်ဖယားနဲ့တက်ထက်သေးတူတဲ့ပုံသဏ္ဍာန်အဲ့ဒီမှာပေါ်ဦးမယ်ပေါ်ပြီးတော့ဒီကမ္ဘာလောကကြီးကိုနောက်ဆုံးနှုတ်ခွန်းဆက်တရားပေါ့နှုတ်ဆက်တဲ့တရားဘာတရားနှုတ်ဆက်တဲ့တရားအဲ့ဒီဖယားကဟောသွားလေဦးအဲ့ဒီတရားဝဲပြီးသွားတာနဲ့တပြိုင်နက်ဒီဓာတ်တော်များသည်နော်ဖယားပုံစံဖြစ်နေတဲ့ဓာတ်တော်အလုံးကိုနောက်ဆုံးနေနဲ့တည်စောတဲ့လောင်ကျွမ်းပြီးတော့ဘာဓာတ်တော်မှအစနာမကြံတဲ့အစဉ်မျိုးထိဖြစ်အောင်မယ်အဲ့ဒါဖြစ်ပြီးသွားရင်အဲ့ဒီနောက်ဆုံးနေနဲ့တည်စောတဲ့လောင်ကျွမ်းလို့ပြီးသွားပြီဆိုရင်ဘယ်သာသနာဆုံးသွားတော့တာလဲဂေါရမဗုဒ္ဓသာသနာဆုံးတော့တာဘာဆုံးသွားတော့တာဂေါရမဗုဒ္ဓသာသနာသည်အဲ့ဒီမှာအဆုံးသတ်လိမ့်နော်အဲ့ဒီနောက်ဆုံးတရားဝဲမှာလည်းပဲလူတွေလာမနာတော့လူတွေပါသေးလားလူတွေမပါတော့လူတွေမကိုးကွယ်လို့ကိုကအဲ့ဒီဓာတ်တော်တွေကအိန္ဒိယနိုင်ငံဘောဓိပင်ရင်ပြန်ရောက်ကုန်တာဟုတ်လားအဲ့ဒါမျိုးဖြစ်ပြီးတော့အဲ့ဒီနောက်ဆုံးတရားပွဲမှာလာနာသူများကတော့နတ်တွေနဲ့မြမာတွေပဲပါလိမ့်မယ်တဲ့ဘာတွေပဲပါအဲ့ဒီတရားပွဲပြီးသွားလို့သာဓုလည်းပဲခေါ်ပြီးတော့နတ်တွေအလုံးဟာအကုန်ဝိုင်းပြီးတော့ငိုကြတယ်ဒီကမ္ဘာလောကကြီးတော့အမောင်အတိကြပြီဒီရဲ့နောက်ဆိုရင်လူတွေကိုဟောပြောပြတတ်မယ်လူရှိမှမဟုတ်တော့ဘူးလောဘဆိုတာဒါဒေါသဆိုတာဒါမောဟဆိုတာဒါမာမာနဆိုတာဒါဒီတရားတွေကိုကျင့်သုံးရင်ဘလို့အကျိုးစိုးတွေပြီးမယ်ဆိုပြီးတော့လိုက်လံဟောပြောပြတတ်တဲ့ပုဂ္ဂိုလ်လည်းပဲဘယ်သူမှရှိမှမဟုတ်တော့ဘူးလောကကြီးတစ်ခုလုံးအမောင်အတိကြပြီဆိုပြီးတော့နတ်တွေကငိုကြွေးပြီးတော့သူတို့ရက်ထံသူတို့ပြန်ညလိမ့်မယ်အဲ့ဒီရဲ့နောက်ပိုင်းမှာလူဖြစ်ကြရတဲ့ပုဂ္ဂိုလ်များကတယောက်နဲ့တယောက်မြင်ရင်မေတ္တာဓာတ်တွေကန်းကုန်တယ်တဲ့ဘာတွေကန်းကုန်မေတ္တာဓာတ်တွေကန်းကုန်ပြီးတော့သူ့ကိုငါနိုင်လောက်တယ်သူ့ကိုငါဝိတ်နဲ့ဘလို့လှုပ်လိုက်မယ်ဆိုပြီးတော့အပေါ်စည်းကပဲအကုန်တယောက်နဲ့တယောက်ဆက်ဆံတဲ့နေရာမှာအနိုင်ရမှုအသာရမှုသာဗရဏထားပြီးတော့တရားဓာတ်တွေမတရားဓာတ်တွေအကုန်ပျောက်ထွက်ကုန်မယ်တဲ့အဲ့ဒီခေတ်ထဲမှာသွားပြီးတော့သာလူဖြစ်ရရင်ကြောက်เสียကောင်းသလားမကောင်းဘူးလားအဲ့ဒါကြောင့်ဒုသူတော်စင်များခုလိုတရားဝဲတွေကျင့်ပနေတော့မှနာထားဟုတ်လားနော်နာထားပြီးတော့နှလုံးသားနဲ့အဲ့ဒီတရားတွေကိုလက်တွေ့ကျင့်သုံးပြီးတော့
ကိုယ့်ရဲ့သားသမီးလေးတွေကိုလည်းဗုဒ္ဓရဲ့အမွေနှစ်တွေပေးဖို့မလိုဘူးလားခေတ်ကနေပြီးတော့ခေတ်ရှိနေတဲ့ခေတ်ထဲကပေါ်နေတဲ့ပစ္စည်းပစ္စယများလည်းပဲတို့ရဲ့နောင်လာနောင်သားဖြစ်တဲ့ new generation များကိုတက်နိုင်သမျှတို့ကပေးဖို့ရလိုသလိုပစ္စည်းပေးသလိုတစ်ဖက်ကလည်းပါပေးရဓမ္မတွေလည်းပေးထားဖို့လိုတယ်ဘာတွေလည်းပေးရဓမ္မတွေလည်းပေးထားဖို့လိုသလားမလိုဘူးလားအနုမို့ဆိုရင်သူတို့ကမယောင်ရာစီလူးဖြစ်ကုန်တတ်တယ်ဘာစီလူးတာမယောင်ရာစီလူးဖြစ်တယ်ဆိုတာကအစွမ်းမပြတဲ့နန်းနေအကုန်ပြတယ်မသေးသင်မဲနဲ့သေရတယ်အရွယ်မရောက်သေးဘူးဒုက္ခရောက်ရတယ်ခြေပြက်လက်ပြက်ဖြစ်ရတယ်ဒါမျိုးတွေအများကြီးမရှိဘူးလားအဲ့ဒါတွေဒီမယောင်ရာစီလူးအစွမ်းပြရင်လည်းဖြစ်ကုန်တာဟုတ်တယ်မို့လားမိဘကစင်တန်းမြင့်မြင့်နဲ့ထားဖို့ရအတွက်နော်ဟာငါသားသမီးလေးတော့သူတို့ဘာလို့သုံးပါစေဆိုပြီးတော့ဆိုင်ကယ်လေးတွေကောင်းသည့်ထက်ပိုကောင်းတာလေးတွေဝယ်ပေးကြတာမရှိဘူးလားအဲ့ဒါကိုပဲမောင်မင်းကြီးသားတွေကအစွမ်းပြတာကလွဲပြီးတော့တပိန်းနဲ့ထောင်စည်းတာမျိုးလောက်တာတွေမရှိဘူးလားအဲ့ဒါမျိုးတွေလှုပ်ရင်းနဲ့ပဲအရွယ်မတိုင်ခင်နဲ့ဂျိုင်းတောင်းနဲ့အများကြီးမတွေ့ရဘူးလားတို့သူတော်စင်များတန်ဝေကရခြင်းဆေးရုံမှာလိုက်ကြည့်ဦးဇင်းတို့ကဘုန်းကြီးဆိုတော့ခဏအဲ့ဒီမှာသွားတရဏဂုံတင်ပေးနေရတာနော်တရဏဂုံတင်ပေးရင်လည်း accident တရဏဂုံမှာအများကြီးပဲကိုယ်အိမ်နံကိုယ့်ရက်ွက်ထဲတင်ကြည့်ရင်သိပ်မဖြစ်တယ်လို့နဲ့အများနဲ့ရှင်ကြည့်လိုက်ရင်မသိသင်မဲနဲ့သေတဲ့ပုဂ္ဂိုလ်တွေအများကြီးမရှိဘူးလားအဲ့ဒါမျိုးဖြစ်တာဒီဘာလဲပြောရင်အခြေခံကကိုယ့်ဘဝကိုမျက်နှိုးမှုနည်းလာတာဘာလို့တာလဲကိုယ့်ဘဝကိုမျက်နှိုးမှုနည်းလာတော့ကိုမှမချစ်တတ်တဲ့နှလုံးသားသည်လောကလူသားကိုချစ်တတ်ဖို့ဆိုတာတော်တော်ဝေးသွားမယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်ကိုသားသမီးလေးတွေကိုဘာသာရေးသင်တန်းတွေတို့သူတော်စင်များတက်နိုင်သမျှပို့ပေးဖို့လိုတယ်ဟုတ်လားခေတ်ကြီးတယ်ပဲဆိုပြီးတော့တို့က modern age မှာလူဖြစ်နေတဲ့ပုဂ္ဂိုလ်ဒီ modernization ဖြစ်ရင်ပြီးတာပဲဆိုပြီးတော့ခေတ်ကြီးတယ်ပဲတွန်းလိုက်ပြီးတော့ဘာသာတရားကိုနောက်မှခြံထားခဲ့ရင်အဲ့ဒီခေတ်ဘယ်မှာဆုံးမလဲဆိုတာခံမှန်းကြည့်လို့ကိုမရဘူးလားရတယ်အခုအဝိဇ္ဇာကဏ္ဍပေါ့ဘယ်မှာဆုံးမယ်ဆိုတာခံမှန်းလို့ရသလားမရဘူးအဝိဇ္ဇာဝိနေတာပြောတာနော်အဝိဇ္ဇာဝိနေတာကိုခံမှန်းကြည့်လို့မရဘူးလားจิตခေတ်ကြောက်ခေတ်တိုင်းအဆုံးသတ်သွားမှာသိကြတယ်ဟုတ်လားจิตခေတ်ကြောက်ခေတ်တုန်းကအဝိဇ္ဇာပါရဲ့လားအဲ့ဒီခေတ်ကိုရောက်ခံနေပြီဟုတ်တယ်မဟုတ်လားတဖြည်းဖြည်းနဲ့အဲ့ဓာတွေဒီသဘောပေါက်ဖို့နားလည်ဖို့ရအများကြီးအရေးကြီးတယ်လူဆိုတာကကိုယ့်ဘဝကိုတန်မိုးထားမှပတ်ဝန်းကျင်ကိုလည်းတန်မိုးထားတတ်တယ်သူတစ်ပါးကိုလည်းတန်မိုးထားတတ်တယ်အဲ့ဒါကြောင့်ဓမ္မများဟာမလိုပါဘူးဟာဘာသာရေး no need to study religion လို့သွားပြီးတော့မလုပ်လိုက်နဲ့ဘာသာရေးလေ့လာဖို့မလိုဘူးလို့လူများမထင်လိုက်နဲ့ဘာသာရေးမရှိရင်ပစ္စည်းရှိလေအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဒီအလကားပဲဟုတ်တယ်မို့လားအဲ့ဒါကြောင့်မို့တို့သူတော်စင်များပစ္စည်းလဲချမ်းသာအောင်ကြိုးစားတစ်ဖက်ကလည်းပဲစိတ်ဓာတ်နဲ့အဆင့်မြင့်လာအောင်လဲကြိုးစားဖို့လိုသလားမလိုဘူးလားစိတ်ဓာတ်ကိုမြင့်တင်ပေးတဲ့နေရာမှာ religion လောက်ထိရောက်တဲ့ဘာသာရှိလားဘာသာတရားလောက်ထိရောက်တဲ့လက်နက်မရှိဘူးဘာကမှသူတို့ကိုမြင့်တင်မပေးနိုင်ဘယ်ကပဲမြင့်တင်ပေးနိုင်ဘာသာရေးကပဲမြင့်တင်ပေးနိုင်အခု meditation လုပ်တာပဲကြည့်ပေါ့တရားထိုင်ကြတာမရှိဘူးလားအဲ့ဒီတရားထိုင်တာတွေကိုလည်း website တွေကနေပြီးတော့တို့သူတော်စင်များအင်တာနက်မှာရှောက်ရေးထားတာတွေအများကြီးပဲဟုတ်လားဘာတွေရေးထောင်ဆိုတော့ Buddhist people with their time and meditation ဆိုတာဒါမျိုးတွေအများကြီးရေးထားတာဘုရားဘာသာဖြစ်တဲ့ပုဂ္ဂိုလ်များသည်တရားအားထုတ်သောအပြင်သူတို့ရဲ့အချိန်တွေကိုဖြုံးပစ်နေကြပါသည်ဆိုပြီးတော့ website တွေမှာရေးထားတာမရှိဘူးလားတရားထိုင်တာသည်အချိန် waste time လုပ်တာဟုတ်ရဲ့လား waste time လုပ်တယ်မထင်နဲ့ concentration အားကောင်းအောင်လုပ်နေတာတမာရီအားကောင်းအောင်လုပ်တာဘာအားကောင်းအောင်လဲတမာရီအားကောင်းလာအောင်လုပ်တာတမာရီအားကအပေါ်ယံသမားလေးသည်အပြောင်းလဲသိမ့်များတမာရီမတီးတက်တဲ့ပုဂ္ဂိုလ်သည်စကားမတီးကြည့်ဘူးအခုဟုတ်တယ်အတော်လေးနေမဟုတ်ပါဘူးအခုသွားမေးကြည့်လိုက် yes အတော်လေးနေ no ဆိုပြီးတော့အပြောင်းလဲမရသလားမများဘူးလားများတယ်အဲ့ဒါဒီဘာအားနေတာတမာရီအားနေတာတမာရီအားနေရင်နောက်က wisdom အားမလိုက်တော့ဘူးပညာမလာဘူးဘာမလာဘူးလဲပညာမလာဘူးထွေထွေထူးထူးမစဉ်းစားခြင်းတော့ဟုတ်လားနော်ထွေထွေထူးထူးစဉ်းစားဖို့ဆိုတာကပညာကနောက်ကလိုက်လာမှာဘာကလိုက်မှာလဲပညာကလိုက်မှာဒ
ဒုသူတော်စင်များထွေထူးထူးမစင်စားကျင်တာကိုခေတ်တချင်းတွေကြည့်လည်းပဲမသိတာဘူးလားငကိုယ်တုံးကတချင်းလေးတွေသွားပြီးတော့ကြည့်လိုက်ရင်ချစ်ပါတယ်ကြိုက်ပါတယ်ဆိုတဲ့ဟာလေးကိုဝေးဝိုင်းပြီးတော့လှက်ပတ်ပြီးရေးနေတာမရှိဘူးလားအခုစားတော့ဒင်းကနေဒေါင်းကနေတန်းပြီးတော့ကိုအကုန်ချတာတချင်းကဖွင့်ပြီးနာထောင်ရမှာလားနာပိတ်ထားမှာလားတော့တချို့ကျမ်းတာတွေမရှိဘူးလားအေးရုပ်ပြက်ဆင်းပြက်တဲ့အနေထားကျမ်းတာတွေရှိတယ်အဲ့လိုဆိုတော့ဒါတွေဒီဘာလဲပြောရင်လူငယ်ရဲ့စိတ်ဓာတ်ကိုဖော်ပြတနည်းအားဖြင့်ပြောရင်သူတို့ရဲ့ education ရဲ့အနေထားကိုပြပညာရဲ့အနေထားကိုပြပညာအားနှိမ့်လာရင်ဝိဝိုက်ပြီးစဉ်းစားတာမျိုးတော့ပြန်ပြီးတော့အပြန်လန်စဉ်းစားတာမျိုးတော့ဟိုဘက်ဒီဘက်စဉ်းစားပေးတာတို့မလိုချင်တော့ဘူးတဲ့ဆိုတဲ့ကြည့်တယ်ဒါမျိုးတွေဖြစ်ကုန်တာမရှိဘူးလားအဲ့ဒါဒီဘာအားကြလားပညာအားကြပညာဘာကြောင့်ကြတာလဲပြောရင်တမာရီအားကြလို့ဘာကြလို့တမာရီအားဘာကြောင့်ကြတော့ဆိုကိုကျင်တရားကြလို့ဘာကြလို့ကိုကျင်တရားကြလို့အဲ့ဒါကြောင့်ဒုသူတော်စင်များကိုကျင်တရားမကောင်းရင်တမာရီအားမကောင်းတမာရီအားမကောင်းရင်ပညာအားမကောင်းပါဘူးဟုတ်တယ်မို့လားအဲ့ဒါကြောင့်လောကလူသားတို့ဘာသာရေးအရေးမကြီးပါဘူးလို့တော့မလှုပ်လိုက်နဲ့ဘာသာရေးတွေဒီအရေးကြီးသလားမကြီးဘူးလားကျိုးကဘာသာရေးလှုပ်တာကိုဘုန်းကြီးရန်ကိုလူရာတန်းတာနဲ့တင်ပြီးသွားတယ်လို့မထင်နဲ့ဟုတ်လားနော်လူရာတန်းတာဒီလေဗราဏကြတယ်အဲ့ဒီရဲ့အထက်မှာရှိတဲ့ကိုကျင်တရားကောင်းမှုလို့အရေးကြီးသလားမကြီးဘူးလားကိုကျင်တရားကောင်းမှုစာနာစိတ်တွေထားတတ်ဖို့လို့သူတော်ဘာနဲ့ရှင်းလာရင်ကိုကနေပြီးတော့သိခံဉာဏ်တရားတွေလက်ကင်ထားဖို့လို့မှန်မှန်ကန်ကန်သစ္စာစကားကိုပြောဆိုဖို့လို့ပြောတဲ့နာမှာတီတီတက်နတ်နဲ့ကြာကြာနာနာဖြစ်ဖို့လို့လိုသလားမလိုဘူးလားအဲ့ဒီအဆင့်တွေကိုတဖြည်းဖြည်းရောက်အောင်ကြိုးစားပြီးတော့သွားဖို့ရလိုအပ်တယ်ဟုတ်လားအဲ့ဒါကြောင့်ဘာသာရေးသည်လောကလူသားအားလုံးတို့အတွက်ရည်ကြည်သလားမကြည်ဘူးလားကြီးတယ်နောက်ခေတ်ထဲမှာကခေတ်ရဲ့လူငယ်တွေကိုဥစဉ်တို့သိပ်မပိုင်တော့ဘူးဘယ်သူတွေမပိုင်တော့ဥစဉ်တို့ဘာသာရေးဘုန်းကြီးတွေသိပ်ပြီးတော့မပိုင်တော့နော်ဘယ်သူတွေပိုင်ကုန်တို့သူတော်စင်တို့ရဲ့အိမ်ကပဲပိုင်တယ်ကျူးချင်းဆရာတွေကပဲပိုင်တယ်ကွန်ပျူတာ training center တွေကပဲပိုင်ကုန်တယ်နော် spoken class တွေကပဲပိုင်ကုန်တယ်ဥစဉ်တို့ဒီဘက်က religion နဲ့ပတ်သက်ပြီးတော့သိပ်ပြီးတော့ပိုင်ဆိုင်ခွင့်သိပ်မရတော့ကလေးတယောက်မွေးလာရင်ကြီးပေါ့နော်ကလေးလေးရဲ့ဘဝ3နှစ်သားလောက်ရောက်ရင်ဥစဉ်တို့စီမပို့ဘူးဘယ်ပို့တာမူကြိုပို့တာဟုတ်လားအဲ့ဒီကနေပြီးတော့9နှစ်အရွယ်လောက်ရောက်ဘယ်ပြောင်းဖို့ state ကျောင်းပြောင်းပြီးတော့ပို့တာ primary school ကိုပို့တာ monastic education မလာဘူးဟုတ်လားအဲ့ဒီကမလာဘူးအဲ့ဒါဒီဘက်ကမူလာတန်းပြီးတော့ကဲအလေတန်းရောက်တော့လေ state ကျောင်းမှာပဲအဲ့ဒီကနေအထက်တန်းရောက်တော့လေဘယ်ကျောင်းမှာကျောင်းလေးပိတ်လို့ဘာသာရေးသင်တန်းလေးတွေပို့မလာအောင်ပြီးတော့အဲ့လိုကြတော့လေကွန်ပျူတာသင်တန်းနဲ့တိုက်နေတယ်ဗျာဟိုဘက်က spoken class နဲ့အင်္ဂလိပ်စကားပြောနဲ့တိုက်နေတယ်ဗျာဆိုပြီးတော့ကိုယ့်ရဲ့ culture တွေအကုန်မေ့ကုန်တာတွေအများကြီးပဲ Buddhist culture တွေမေ့ကုန်တာမရှိဘူးလားဗုဒ္ဓရဲ့ယဉ်ကျေးမှုစာပေရဲ့ယဉ်ကျေးမှုတွေမေ့ကုန်ပြီးတော့ခေတ်ထဲမှာကြီးတယ်အများကြီးဒုသူတော်စင်တို့ခေတ်လူငယ်ကိုပိုင်ထားတာဒီဒုသူတော်စင်တို့ကပိုးပိုင်တယ်ဦးဇင်းတို့ဘုန်းကြီးရန်ကတဖြည်းဖြည်းနဲ့နေသလားမနေဘူးလားအေးဖြည်းဖြည်းနဲ့အဲ့ဒါမျိုးနေသွားတာကိုဒုသူတော်စင်များအကဲခတ်ဖို့လိုတယ်ငကိုယ်တုံးကလူတွေသွားပြီးတော့ကြည်လိုက်ရင်ဘုန်းကြီးကျောင်းတွက်တွေကများတာဘယ်ကျောင်းတွက်တွေကဘုန်းကြီးကျောင်းတွက်ဆိုရင်ကိုကအထင်သေးတဲ့မျက်လုံးနဲ့ကြည်လာတာမရှိဘူးလားခစ်ထဲမရောက်တော့ဘလောက်ထိခစ်ကပြောင်းမြန်လန်သွားလဲလို့ဆိုတာဟုတ်လားအဲ့ဒါမျိုးဖြစ်သွားပြီးတော့အခုဘုန်းတော်ကြီးသင်ပညာရေးကျောင်းသွားပြီးတော့ကြည်လိုက်မျက်စိကနှလုံးသားကခံစားရတာကိုဆင်းရဲသူဆင်းရဲသားများရဲ့ကျောင်းလို့ခေါင်းထဲမှာပေါက်သလားမပေါက်ဘူးလားအဲ့ဒါမျိုးဖြစ်နေပြီးတော့ဟို INBC တို့ဘာတို့ဆိုရင်တော့ဒါဒီတို့အဆင့်တန်းမြင့်တဲ့အလွာတွေရဲ့ကြောင်းလို့သတ်မှတ်ထားတာမရှိဘူးလားအဲ့ဒါမျိုးတွေဖြစ်သွားပြီးတော့ဦးဇင်းတို့ရဲ့ monastic education ကတဖြည်းဖြည်းနဲ့ပေးစရာကွင်သိမ့်မရှိတော့ဘူးအဲ့ဒါကြောင့်ကိုယ်အိမ်မှာလိမ္မာအောင်ဆုံးမရင်ဆုံးမမှဦးဇင်းတို့ဘုန်းကြီးတွေညံ့လို့တော့မထင်နဲ့သင်စရာကလူအားကနေနေတာဦးဇင်းကဒါနည်းနည်းချင်းချင်း spoken class လေးကျောင်းမှာအင်္ဂလိပ်စကားပြောသင်တန်းလေးဖွင့်ထားလို့လူငယ်တွေရှိနေလို့တော်သင့်ပြောခွင့်ဆိုခွင့်လေးရတာဘာသာရေးကိုဦးဇင်းက15မိနစ်လောက်နေတိုင်းရိုက်ထည့်ပြီးနော်ဘာသာရေး15မိနစ်လောက်ရိုက်ထည့်ပြီးကျန်တဲ့ချိန်တော့သူတို့လိုချင်တဲ့အင်္ဂလိပ်စာကိုဦးဇင်းတို့သင်ပေးတယ်နော်
အဲ့ဒါမျိုးလေးသွားတာကနည်းနည်းလေးပဲကြာနောက်ထပ်အခုနောက်ပိုင်းတော့အဆင့်မြင့်မြင့်နဲ့သင်ပေးဖို့ရတယ်ဦးဇင်းတို့ခု Sunday School စပြီးတော့လုပ်နေတာရှိတယ်တို့သူတော်စင်တို့ရဲ့အိမ်ကကလေးတွေလည်းပို့ပေးပေါ့ Sunday School ကစနေတနင်္ဂနွေသင်တန်းပါသင်တန်းစနေတနင်္ဂနွေသင်တန်းနေပေါ့ဒီနေ့တော့နည်းနည်းဝေးမယ်ပေါ့ဦးဇင်းတို့ဟိုးပဲကံတော်ကြီးစောင်းမှာလုပ်နေတာရှိတယ်ဆေးရုံရဲ့နောက်ကျောမယ်စတင်ပြီးတော့အကောင့်ထဲဖော်နေတယ်စနေတနင်္ဂနွေမှာလူငယ်များကိုဘာသာရေးသင်တန်း level 3မျိုးခွဲထားတာရှိတယ်ပထမ level ကတော့ background history of the Buddha ပေါ့အားလုံးကိုတော့ all English နဲ့ပဲသွားပြီးတော့အင်္ဂလိပ်ဘာသာနဲ့ပဲသင်ပေးမှာအဲ့လိုဆိုတော့ပထမအဆင့်ကဗုဒ္ဓဘာသာရဲ့အခြေခံသဘောတရားတွေအဲ့ဒါ level 1ပေါ့နောက်ဒုတိယအဆင့်မျိုးကြတော့ဖယားတွေကိုသွားလိုက်ရင်တို့သူတော်စင်များတွေ့ရတဲ့အယုတ်တွေမရှိဘူးလားဘာယုတ်တွေတွေ့ဘူးလဲချင်းသေးယုတ်တွေတို့ဘာယုတ်တွေရှိသေးဟင်္သာယုတ်တွေတို့နောက်ဘာယုတ်တွေရှိသေးဘာယုတ်တွေရှိသေးလဲနဂါးတို့ဂလုံတို့မရှိဘူးလားနောက်တကွန်နိုင်တို့မရှိဘူးလားအေးတကွန်နိုင်ဆိုရင်လည်းဒါထားတဲ့အကြောင်းဒါတို့သူတော်စင်များသိဖို့လိုတယ်ပေါ့အဝေးကနေလှမ်းပြီးတော့ကြည့်လိုက်ရင်သာသနာရဲ့အောင်မြင်ပဲလို့သိဖို့ရတယ်တကွန်နိုင်ထားတာတွေမရှိဘူးလားအဲ့ဒါကိုပဲဦးဇင်းတို့တစ်ခါတွေ့တော့အဲ့ဒါဂိုက်တယောက်ကို foreigner ကနေပြီးတော့မေးတယ်အဲ့ဒီတိုင်ကြီးကိုကြည့်ပြီးတော့နော်သူ့ရဲ့လိုက်ပို့တဲ့ပုဂ္ဂိုလ်ကို what's this လို့ဒါဘာလဲလို့မေးတော့ဟိုစဉ်းစားဒီစဉ်းစားနဲ့သူကဘာပြောတော့ဆို Buddha Safan တဲ့ဘုရားရှင်ကိုတော်မြတ်ရဲ့ဖောင်တိမ်မှာဆိုလှုပ်ဖြစ်တယ်ဘာလဲလေဘုရားရှင်ကိုတော်မြတ်ရဲ့ဖောင်တိမ်မှာဆိုပြီးတော့ဒီတကွန်နိုင်ကြီးကိုရှင်းပြလိုက်တော့ဘလောက်ရုပ်ပြက်လဲဆိုတာဟုတ်တယ်မို့လားအဲ့လိုဆိုတော့ကဲချင်းသေးကြီးဘာလို့ဒီနဲ့လိုင်းယန်းကရှိနေတာဖျားတဲ့တဲ့ကြီးမှာချင်းသေးကြီးကဘလို့ဖြစ်တာလဲဒါတွေဆိုလဲသမိုင်းကြောင်းနေနားလဲဖို့လိုသလားမလိုဘူးလားဘာလို့အဲ့နာချင်းသေးကြီးကရောက်ဘာလို့ရောက်နေလဲငွေပေါ်လို့လာတယ်ထားလားသူ့မှာသမိုင်းကြောင်းနေရှိတယ်ဟုတ်တယ်မို့လားနောက်ကသီဟဘာဟုဇက်တို့ဘာလို့မရှိဘူးလားအေးသီဟဘာဟုဇက်မှာသွားပြီးတော့ကြီးလိုက်အဖေကချင်းသေးဖြစ်ပြီးတော့အမေကလူသားနဲ့ရကြတယ်လို့အဲ့ဒီစာပေမှာရှိတယ်အဲ့ဒါသူ့အဖေကချင်းသေးကြီးဆိုတော့သားဖြစ်တဲ့ပုဂ္ဂိုလ်ကအဲ့ဒါရှက်ပြီးတော့သူ့အမေနဲ့သူ့ညီမလေးကိုထမ်းပြီးတော့ပြေးခဲ့တာနော်လူတွေရဲ့တိုင်းပြည်လူတွေနေတဲ့နန်းထိရောက်ငကိုယ်တုန်းကတော့ဂူထဲမှာနေရဘယ်ထဲမှာနေရဂူထဲမှာနေပြီးတော့နောက်ပိုင်းမှာအဲ့ဒါမြို့ထဲထိရောက်လာတော့ဖခင်ဖြစ်တဲ့ချင်းသေးကြီးကတောထဲသွားအစာရှာတယ်ပြန်လာတော့သူကလေးတွေမတွေ့တော့လိုက်လာတယ်ပေါ့အဲ့ဒီလိုက်လာတဲ့ဟာကိုဘယ်သူကနေတတ်ပြရတာတုံးဆိုရင်သူ့သားဖြစ်တဲ့သီဟဘာဟုကဘယ်သူကလဲသီဟဘာဟုကဟိုကသူ့သားမြင်တဲ့အခါကျတော့အဖေဖြစ်တဲ့ချင်းသေးကရှေ့လဲပဲချိန်ထားပေမဲ့လှန်နဲ့ချိန်ထားပေမဲ့သူ့သားဆိုတော့ထိုးလိုက်မယ်ပြစ်လိုက်မယ်မထင်တော့ရှေ့ဆက်တိုးတယ်အဲ့ဒါကိုအဖေဖြစ်တဲ့အဲ့ဒီချင်းသေးကိုသားဖြစ်တဲ့ပုဂ္ဂိုလ်ကဘာဖြစ်တတ်ပြစ်လိုက်တဲ့အတွက်ကြောင့်သူကဘာဖြစ်လောင်ဆိုခေါင်းနေကြိုက်လာတယ်တဲ့ဘာတွေကြိုက်အဲ့ဒါမျိုးခေါင်းတွေကသိပ်ပြီးတော့ကြိုက်တဲ့အခါကျတော့နဗီတွေကိုပညာရှင်တွေကိုမေးကြည့်တော့ဘာလို့ရရင်ဒီခေါင်းကြိုက်ပျောက်မလဲလို့အဲ့ဒါမျိုးပြောတော့ချင်းသေးရုပ်တည်ပြီးတော့ဖရာရဲ့ရှေ့မှာထားသွားတိုင်းဝစ်ချပြီးတော့တောင်းပန်လို့ပြောရာကနေပြီးတော့ဒီနေ့ခေတ်ဒီနေ့ခါချင်းသေးကြီးမြင်လိုက်မိဘကိုမစော်ကားဖို့ရအတွက်ဘာလို့လဲမိဘကိုမစော်ကားဖို့ရအတွက်မူရင်းရည်ရွယ်ချက်ကမြင်သလားမမြင်ဘူးဒါပေမဲ့ရက်ွက်ကြားတဲ့ရောက်နေတဲ့တခါလေးကျတော့ဖယားတွေမတွေ့ရဘူးလားအဲ့ချင်းသေးကြီးတွေကျတော့ဘာလုပ်တာအတွေ့ရက်ွက်ကြားတဲ့ရောက်နေတဲ့ချင်းသေးတွေတခါလေးကျတော့တွေ့ရတယ်နော်အဝတ်တွေလှမ်းထားတာတွေမတွေ့ရဘူးလားတချို့ချင်းသေးတနာစရာကောင်းတော့ထမိန်တောင်ချုံနေရတယ်ဟုတ်တယ်မို့လားဘလောက်ထိလှုပ်တဲ့ရည်ရွယ်ချက်နဲ့ဟိုလှုပ်တဲ့အသုံးပြုတာကဘလောက်ထိကွာသွားလဲဆိုတာအဲ့ဒါကြောင့်မို့အရာရာမှဘာလို့လဲပြောရင်နောက်ခံသမိုင်းတွေသိဖို့လိုတယ်ဘာတွေသိဖို့လိုနောက်ခံသမိုင်းတွေကိုမသိရင်တို့ကအပြစ်မကြီးဘူးလို့ထင်ပေမဲ့လှုပ်လိုက်ရင်အပြစ်ကြီးနေတာတွေမရှိဘူးလားအေးအဲ့ဒီအကြောင်းအရာများကိုဦးဇင်းတို့ level 2မှာဒါသတ်မှတ်ထားပြီးတော့နောက်အဆင့်ညင့်သွားတယ်နံပါတ်3ပေါ့ level 3မှာကြတော့ဘာတွေသင်ပေးဖို့လှုပ်ထားဆိုမြန်မာနိုင်ငံရဲ့တရားအားထုတ်နည်းစနစ်73မျိုးတောင်ထည့်တာဘယ်နှမျိုးထည့်တာအဲ့ဒီ73မျိုးကိုလည်းဘာလို့ထည့်ထားရလဲလို့ပြောရင်
အခုရှေ့ကနေတရားအထုတ်ကြတဲ့ပုဂ္ဂိုလ်များအစွဲတွေသိပ်ကြီးတာတွေကိုတွေ့ရတယ်ငါတို့ကမဟာစီငါတို့ကတော့မိုးကုတ်တို့ကတော့စွန်းလွန်တို့ကတော့ဖားအောင်မင်းမိုးကုတ်ကြောင့်ငါမဟာစီလာမပြောနဲ့မင်းမဟာစီကြောင့်ငါမိုးကုတ်လာမပြောနဲ့ဆိုတရားရှာရင်းနဲ့ပါတိုက်ပွဲဖြစ်တယ်ဆိုတော့ဘလောက်နစ်နာလဲဟုတ်လားဘာရှာရင်းတိုက်ပွဲဖြစ်ရတရားရှာရင်းနဲ့တရားကအစွဲဖြုတ်ဖို့ရာအတွက်မလုပ်တာလေတရားအထုတ်တာအဲ့ဒါကိုတလွဲသွားပြီးတော့သပင်ကောင်းပြီးတော့ရံဖြစ်နေရတယ်မရှိဘူးလားအေးအဲ့ဒီပြဿနာတွေကိုဦးဇင်းတို့နောင်မျိုးဆက်တွေဖြစ်တဲ့လူငယ်များဒီလမ်းစဉ်တွေကိုမလိုက်အောင်ကျူပြီးတော့တားတဲ့အနေနဲ့မြန်မာနိုင်ငံမှာအထုတ်တာစနစ်ပေါင်းဘယ်လောက်ရှိတာ73မျိုးအကုန်လုံးထည့်ထားပြီးတော့ဒါသည်စွန်းလွန်ရဲ့စနစ်ဒါသည်မဟာစီရဲ့စနစ်ဒါသည်မိုးကုတ်ဆရာတော်ဘုရားကြီးရဲ့စနစ်ဒါဟာဖောက်ဆရာတော်ရဲ့စနစ်ဒါဟာနိဗ္ဗာန်တော်ရရဲ့စနစ်ဒါဟာမင်းကွန်းဇေတဝန်ရဲ့စနစ်ဒါဟာလေရီဆရာတော်ဘုရားရဲ့စနစ်ဒါဟာနာဂန်ဆရာသက်ကြီးရဲ့စနစ်ဒါဟာမစ္စတာဂိုရင်ငါတို့ရဲ့စနစ်ကြကြနာနာသိနေဖို့လိုသလားမလိုဘူးလားဒါဆိုရင်တို့ကတိုက်ပွဲမဖြစ်တော့ငါနဲ့တင့်တော်တာဒီစနစ်ဒီဟာနဲ့တင့်တော်ငါဒါနဲ့အထုတ်မယ်လို့သိသွားဖို့လိုသလားမလိုဘူးလားအေးအဲ့ဒီသင်္นานများကိုစနေတနင်္ဂနွေ2ရက်ဦးဇင်းတို့အဲ့ဒီမှာသင်္นานဖွင့်ဖို့ရနောက်ပိုင်းသတင်းစာကလည်းလာမယ်ကြော်ညာတွေလည်းပါမယ်စာဆောင်တွေလည်းပဲထည့်မယ်ပေါ့အဲ့ဒါဒုသူတော်စင်တို့ရဲ့သာသမီများကိုလာတက်ခိုင်းလို့ရငွေမယူဘူးစာအုပ်ပါပေးဦးမှာနော်အေးအဲ့ဒါလာတက်လို့ရတယ်အခမဲ့သင်္นานဘာသင်္นานလဲပြီးသွားလို့စံမိုးဝဲဖြေခိုင်းလို့အောင်ရင်စုပါချပေးဦးမှာဟုတ်လားအဲ့ဒါမျိုးလုပ်ပြီးတော့ဘာသာရေးကိုဦးဇင်းတို့ထည့်ပေးဖို့ရအစီအစဉ်လေးတွေအခုလုပ်နေတယ်ဦးဇင်းတို့ခစ်သေးမှကြည်တော့အဲ့ဒီအားနည်းချက်လေးတွေရှိသလားမရှိဘူးလားအေးအဲ့ဒါကြောင့်ဘာသာတရားဆိုတာရည်ကြီးသလားမကြီးဘူးလားဘာသာတရားဆိုတာရည်ကြီးတယ်အားလုံးကနေပြီးတော့မကွယ်တို့မကိုးကွယ်ကြတော့ရင်ဘာသာတရားများသည်ခုနပြောသလိုအိန္ဒိယနိုင်ငံကဗောဓိပင်ရဲမှာအကုန်သွားစုပြီးတော့အကုန်ကွယ်သွားရင်သာသနာကြီးပျောက်သွားလိမ့်မယ်ဟုတ်တယ်မလားအဲ့ဒါကြောင့်သာသနာမကွယ်ခင်မှာတို့သူတော်စင်များခုစီဝရဒါနသင်္ကန်းလှူတယ်ဆိုတာဘာရှိမှရသာသနာရှိမှရဘာရှိမှရအဲ့ဒါကြောင့်ဒါနတွေကိုကြည့်လိုက်ရင်နံပါတ်1ကဘာလဲလဲစီဝရဒါနနောက်နံပါတ်2ကပိန္ဒဘာဒဒါနဘာဒါနပြောကြည့်ပါဦးဘာဒါနတယ်လေပိန္ဒဘာဒဒါနဆိုတာဘလို့ဒါနမျိုးလဲလို့ပြောရင်စွမ်းအလူလူတာတဲ့ဘာလူတာလဲအေးစွမ်းအလူလူတာတို့သူတော်စင်များအိမ်တွေမှာကြွတဲ့တန်ဃာတွေမရှိဘူးလားအဲ့ဒါမျိုးတန်ဃာတော်တွေအတွက်တက်နိုင်သမျှစွမ်းလူတာစွမ်းကြိုင်ပို့တာမျိုးစွမ်းချက်ပြီးတော့လောင်းတာမျိုးတွေမရှိဘူးလားအဲ့ဒါကိုဘာဒါနလဲပိန္ဒဘာဒဒါနပြောကြည့်ပါဦးဗါတယ်လေကဲနောက်တစ်မျိုးကကြတော့သေနာတနဒါနတဲ့ဘာဒါနသေနာတနဒါနဆိုတာကဘယ်လိုဟာမျိုးလဲပြောရင်ကြောင်းအိယာနေယာလှူတာတဲ့ဘာလှူတာလဲကြောင်းအိယာနေယာလှူဒန်းပေးတာအဲ့ဒါကိုဘာလို့ခေါ်သေနာတနဒါနချို့ကြောင်းတကာခံကြတာတွေမရှိဘူးလားအဲ့ဒါမျိုးလှူဒန်းတာချို့ကအိယာနေယာလှူဒန်းကြတာမရှိဘူးလားအဲ့ဒါကိုဘာလို့ခေါ်သေနာတနဒါနနောက်တစ်ခုကဘေသစ္စာဒါနဘာဒါနဘေသစ္စာဆိုတော့မြန်မာလိုပါပြောဆေးလို့အဓိပ္ပာယ်ရဘာလို့အဓိပ္ပာယ်ရအဲ့ဆိုဘေသစ္စာဒါနဆိုတော့ဘာပြောလဲဆေးအလူကိုလှူဒန်းတာတဲ့ဆေးအလူကိုလှူဒန်းတယ်ဆိုတော့တို့သူတော်စင်များနာမကျမ်းဖြစ်ကြတဲ့ပုဂ္ဂိုလ်များကိုတက်နိုင်သမျှဆေးပစ္စည်းနဲ့လှူဒန်းကြတာမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့သာသနာတော်ကြီးနဲ့ကြုံနေတဲ့အခိုက်အတန့်မှာဘယ်နှမျိုးလှူဒန်းနိုင်မလဲပြောရင်၄မျိုးဘယ်နှမျိုးလဲဘာတွေလဲပြောရင်ဇီဝရဒါနသေနာတနဒါနဘေသစ္စာဒါနဘယ်နှမျိုးလဲ၄မျိုးရှိတယ်တစ်ခေါက်လောက်ပြောကြည့်ပါဦးဘာတွေလဲဘေသစ္စာဒါနစုပေါင်းရင်ဘယ်နှမျိုးအေးအဲ့ဒီ၄မျိုးရှိတယ်အဲ့ဒီ၄မျိုးကိုကြိုးစားပြီးတော့တို့သူတော်စင်များလှူဒန်းရင်သင်္ကန်းလှူဒန်းရင်ဘဝမှာအဝိဇ္ဇာပေါ်မယ်ပေါ့ဘာပေါ်မလဲအဝိဇ္ဇာတွေပေါ်လိမ့်မယ်
ဒီဘက်ကပိန္ဒပါဒဒါနကိုလူတန်းရင်ဘာဖြစ်မလဲအစားတောက်တွေပေါ်များမယ်နောက်ဒီဘက်ကသေနာတနာဒါနဆိုရင်ဘာဖြစ်အဆောက်အဦတွေနော်အဆောက်အဦတွေကိုအလွယ်တကူရလိမ့်မယ်ပေါ့အလွယ်တကူလက်ခံရရှိမှုတွေမရနိုင်ဘူးလားရနိုင်တယ်နောက်ဘေသစ္စာဒါနဆိုတာပါလေဆေးလူတယ်ဆိုတော့ဘဝမှာဆေးပစ္စည်းနဲ့ပတ်သက်ပြီးတော့အခက်ခဲမရှိဖြစ်လိမ့်မယ်အဲ့ဒါကြောင့်ဒီ၄မျိုးကိုဥစဉ်တို့ဘုန်းကြီးတွေကိုလည်းလှူလို့ရလောကလူသားကိုလည်းလှူလို့မရဘူးလားလောကလူသားကိုလည်းပဲအဲ့ဒီတိုင်းတက်နိုင်သမျှနဲ့ဒုက္ခနေပြီးတော့သင်္ကန်းဆိုတဲ့နန်းလေးမှာပါလှူပေးမလဲအဝိအစားလှူပေးပေါ့နောက်ထမင်းနေကျွေးလို့မရဘူးလားရတယ်အခုဥပမာအဖြစ်ကြည့်ရင်ဦးဇင်းတို့ခုနသားမြိုင်သွားပြီးထမင်းကျွေးလေးရှိနော်ဒီဘက်ကနသားမြိုင်စခန်းမရှိဘူးလားဘာစုထားလဲအနာကြီးယောဂဖြစ်တဲ့ပုဂ္ဂိုလ်တွေအဲ့ဒီမှာစုပြီးတော့ထားကြတာရှိတယ်အဲ့ဒီထဲမှာသွားပြီးထမင်းလေးပါလေသွားပြီးကျွေးဖို့ဟုတ်လားဒါမျိုးတွေကုသိုလ်လုပ်လို့မရဘူးလားဦးဇင်းတို့အဲ့ဒီမှာတရားပွဲတွေကျင်းပါတယ်တရားသွားပြီးတော့ဟောပေးတယ်နော်ကြာကြာနာနာတရားနာကြားကြသူတို့ရဲ့ဘဝတော်တော်များများကနှာခေါင်းရှုံညဘာရှုံညနှာခေါင်းရှုံပြီးတော့တော်တော်များများကကျင်ထားကြတာမရှိဘူးလားဘဝဆိုတာကအသာစီးရနေတဲ့အခိုက်အတန့်မှာအသာစီးကြီးကသိပ်ပြီးတော့မနေနဲ့ဘဝဆိုတာမသေးကြဘူးသိကြရဲ့လားကောင်းနေတော့မြင့်နေတော့မှကိုကတက်နိုင်သမျှအတက်နိုင်ဆုံးလောကကြီးကိုဖြည့်ဆည်းပေးသွားအဲ့ဒါမျိုးဖြည့်ဆည်းပေးသွားရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝတည်ဘဝတန်တရာဆင်းရဲစရာအကြောင်းရှိသေးလားဘဝတန်တရာမှာဆင်းရဲစရာအကြောင်းလုံးဝမရှိတော့ဘူးဟုတ်လားအဲ့ဒါကြောင့်မြင့်နေတဲ့အခိုက်အတန့်မှာတို့ကအောက်ခြေသမားတွေကိုလှမ်းကြည့်ပြီးတော့လိုအပ်ချက်တွေကိုဖြည့်ဆည်းပေးရင်ကိုယ့်ရဲ့လိုအပ်ချက်တွေကိုလည်းဘဝမှာဖြည့်ဆည်းပေးသူတွေမကြုံနိုင်ဘူးလားအဲ့ဒါတက်နိုင်သမျှကျွေးတာမွေးတာလည်းလောက်ရတယ်ပေါ့ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့လူလောကအတွက်ဆိုရင်အဝိဇ္ဇာလူလို့ရတယ်နောက်အစားတော့လူလို့ရတယ်နေစရာထိုင်စရာလူလို့မရဘူးလားရတယ်နောက်ဘာလူလို့ရဆေးပစ္စည်းအခုအသက်ရွယ်ကြီးကြတယ်ကျို့ဆေးကုစရာမရှိဘူးဒါမျိုးတွေမရှိဘူးလားနောက်အခုဒီမှာဗြဟ္မစိုအသင်းကလုံနေတာနိဗ္ဗာန်ဒုက္ခရောအခုတော်တော်များများအခမဲ့ဆေးကမ်းနေမြန်မာနိုင်ငံမှာဖွင့်ကြတာမရှိဘူးလားအဲ့ဒါမျိုးတွေလည်းပဲများများလုပ်ပေးဖို့ကိုကနေတက်နိုင်သမျှလှူဒန်းပေးဖို့လှူဒန်းပေးရင်ကျမ်းမာရေးတွေပါမကောင်းလားကျမ်းမာရေးတွေပါကောင်းလိမ့်မယ်အဲ့ဒါကြောင့်မို့လှူဒန်းစရာဒါနတွေဘယ်နှမျိုးလဲခြုံကြည့်ရင်တော့၄မျိုးပေါ့ကဲတစ်ခေါက်လောက်ပြောကြည့်ပါဦးဘာတွေလဲလဲဘယ်နှမျိုးလဲအဲ့ဒီဒါနတွေကိုတက်နိုင်သမျှတို့သူတော်စင်များလှုပ်တဲ့နေရာမှာလည်းပဲလှူပုံတန်းပုံစနစ်လေးတွေအရေးကြီးသေးတယ်ပေါ့လှူပုံတန်းပုံက5မျိုးရှိတယ်တဲ့ဘယ်နှမျိုးရှိတာ5မျိုးရှိတာအဲ့ဒီ5မျိုးနဲ့လှူရင်တို့သူတော်စင်များရတဲ့တဲ့လောက်အကျိုးမရပါဘူးတဲ့ငွေသာကုန်မယ်ရတဲ့အကျိုးအပြည့်ဝမရဘူးအဲ့ဒါကြောင့်သေသေးချာချာမှတ်ထားဖို့လိုတယ်နံပါတ်1ကအတက္ကိစ္စဒါနပါတယ်လေအတက္ကိစ္စဒါနပြောကြည့်ပါဦးပါတယ်လေအတက္ကိစ္စဒါနဆိုတာကလူဝယ်ဝတ္ထုပစ္စည်းကိုမယိုမသေးနဲ့လှူဒန်းတာတဲ့ပါတယ်လေလူဝယ်ဝတ္ထုပစ္စည်းကိုမယိုမသေးနဲ့လှူဒန်းတာနော်မယိုမသေးနဲ့လှူဒန်းတာဆိုတော့ဆွန်းလောင်းတာမှန်တယ်ပေါ့ဆွန်းထွက်ပြီးတော့တို့ကလောင်းနေအိမ်ရှိမှာခုံလေးခင်းပြီးလောင်းတာမရှိဘူးလားအဲ့ဒီခုံလေးကိုကြည့်ကြည့်အမျိုးမျိုးတွေ့ရလိမ့်မယ်ဟုတ်တယ်မို့လားနော်ချို့ကဖြစ်တယ်လို့ခုံလေးချထားတာလည်းတွေ့ရတယ်အဲ့ဒီခုံပေါ်မှာသွားပြီးတော့ကြည့်လိုက်လို့ရှိရင်နော်ဟင်းဆက်တွေတို့အကွက်တွေတို့ဒါမျိုးတွေလည်းမရှိဘူးလားအဲ့ဒါမျိုးတွေနဲ့လည်းပဲတွေ့ရလေအဲ့ဒီခုံလေးပေါ်မှာတစ်ခါပြန်ပြီးတော့တပတ်လေးခင်းထားပြီးတော့တက်ရဲ့ထားတာလေးလည်းမတွေ့ရဘူးလားအဲ့ဒါတွေဒီလှုပ်ရက်กว่าတော့အကျိုးတွေလည်းအကုန်ကွာသွားတာပဲလောင်းတာမှန်ပေမဲ့အကျိုးပေးကြတူသေးလားအဲ့ဒါကြောင့်လောင်းနဲ့တူတဲ့နန်းလေးမှာတက်ရဲ့လှူဖို့လဲမလိုဘူးလားဦးဇင်းတို့ဘုန်းကြီးတွေဆိုတော့ဆုံးခံနေတော့ဒီဟာကလည်းပဲအမျိုးမျိုးတွေတွေ့ရတယ်ပေါ့ချို့ကလှူတာတော့မှန်တယ်အကျိုးကရတဲ့လောက်မရကြဘူးရရဲ့လားမရဘူးအထူးအဖြင့်လောင်းညလှူကြတဲ့နန်းလေးမှာ
အမျိုးသားကတော်တော်လောင်းမှုလူမှုနေတာပဲဟုတ်လားဘယ်သူကနေတာအမျိုးသားကသူ့ကိုယ်သူထင်ကောင်းထင်လိမ့်မယ်ပေါ့ငါဟာအမျိုးသားဖြစ်နေတယ်ငွေရှာရင်ပြီးတာအိမ်ရှင်မလောင်းငါအပြစ်ရမယ်လို့ထင်ကောင်းထင်လိမ့်မယ်မရဘူးရရလားမရဘူးသူရှာပြီးတဲ့အတွက်အတော်သင့်ပဲသူရတယ်လောင်းသူကသာအဓိကရတာဟုတ်လားအဲ့ဒါမျိုးဖြစ်ပြီးဦးဇင်းတို့ဆုံးမြန်သွားပြီးတော့ရက်လိုက်တခါလေပက်လက်ကလေးထိုင်နဲ့လီဒီယိုနဲ့ထိုင်ပြီးတော့နားထောင်တာတုတ်တုံမှမလှုပ်ဘူးဟုတ်လားဒီဘက်ကသာရက်နေတယ်ဟိုဘက်ကသူ့အချိန်နဲ့သူလိမ့်နှုံးမယ်အဲ့ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေလည်းပဲဦးဇင်းတို့သွားပြီးတော့တွေ့ရမလှုပ်လေနဲ့ကိုလောင်းမှကိုရတာဗာလေကိုလောင်းမှကိုရတာကိုကထိုင်နေုံနဲ့ရပါမလားအဲ့ဒါသွားပြီးတော့တခါလေရက်လိုက်လို့ချင်းသူကထိုင်နေပြီးတော့ထမလောင်းမနဲ့အိမ်ထဲပဲလှမ်းអော်နေပြီးတော့ဟေးအိမ်ထဲရဟာတွေဘုံမဘုန်းကြီးရက်နေတယ်ဟေးအိမ်ထဲရဟာတွေဆိုပြီးတော့အိမ်ထဲပဲអော်နေပြီသူကတော့ထိုင်ရာကမထဒါမျိုးတွေရှိသလားမရှိဘူးလားကိုကြုံရင်ကိုလောင်းပေါ့သူကြုံရင်အဲ့ဒါမှကိုဘဝနောက်ဒီဒါနကနောက်ကနေပါလာမှာအဲ့လိုဆိုတော့အမျိုးသမီးတွေကဟိုတဲ့ချက်ရင်းပြုတ်ရင်းနဲ့လာလောင်းရတော့တခါတလေမတန့်ရှင်းတာတွေလည်းမရှိဘူးလားကိုကထမင်းကချက်နေတာဆိုတဲ့အခါကျတော့တချို့ကဒီချိန်ကြည့်ပဲတို့မီးသွေးနဲ့ချက်ကြမီးနဲ့ချက်ကြဆိုတော့အဲ့ဒါရက်တောင်ခက်ရမှုတ်ရဟိုကိုင်းဒီကိုင်းဆိုတော့လက်တွေကဘာတွေဖြစ်ကုန်အိုးမဲတွေပေးကုန်တာမရှိဘူးလားအဲ့လိုဆိုတော့ခဏခဏဒီလောက်မှုတ်နေရတော့နော်မီးကုံမှုတ်လိုက်ဆိုတော့ကြတော့နှာရည်တွေပါကြကုန်တာမရှိဘူးလားအဲ့ဒါမျိုးတွေကြပြီးတော့ဆွန်းလာလောင်းကနီးကြမှာတချို့ကဆုံးခွက်ကတစ်ဖက်ကညှစ်ချလိုက်တယ်နော်ဝေါကနေညှစ်ချလိုက်တော့ဦးဇင်းတို့စဉ်းစားကြည့်ဒီခွက်တွေထဲမြန်ဝင်ကုန်သလားပေါ့ဆုံးခံတဲ့လူကကြက်သိန်းတောင်ထရနော်အဲ့ဒါမျိုးဖြစ်ပြီးတော့စနစ်တကျနဲ့လက်တော့ဘွားလေးနဲ့တုတ်မလားဆိုတော့လေပတ်ချလိုက်တာပဲဟုတ်လားရောက်ချင်ရရောက်ပတ်ချလိုက်ပြီးတော့ဒီလက်သေးပြန်ကတ်နေတာကြဘယ်တုတ်တယ်ထင်ထမိန်တုတ်ချလာတယ်အဲ့လိုဆိုတော့ဒီဆုံးကိုဖွင့်ပေးဖို့တောင်တော်တော်ခဲရင်ဟုတ်လားနော်လာလောင်းတဲ့ဟာကိုဖွင့်ပေးဖို့ရာကွာတော်တော်ခဲရင်နေတယ်အဲ့ဒါကြောင့်မို့ကိုလှုပ်တဲ့အလှူလေးတော့တက်တက်ရရဖြစ်ဖို့တော့လိုတာပေါ့ဟုတ်တယ်မို့လားလက်လေးဆေးမှမြင်လဲစနစ်တကျဆေးပြီးမှလာပြီးတော့လောင်းလို့မရဘူးလားအေးအဲ့ဒါကအိရှင်မတွေကြတော့အဲ့ဒါမျိုးကြုံရပြီးတော့လူငယ်ကြတော့လည်းပဲပြဿနာရှိတယ်လူငယ်ကြတော့လှကျင်ပကျင်တဲ့အရွယ်ကိုဘာချိန်လဲလှကျင်ပကျင်တဲ့အရွယ်ဆိုတဲ့အခါကျတော့တက်တက်ရရလှုပ်ထားရင်သူ့ဖက်နဲ့နော်သူ့ခြေထောက်ကိုဖုန်ထိမှတော်တော်ကြောက်တယ်။ဘာထိမှကြောက်တယ်။ဖုန်နေပေမှာသိပ်ပြီးတော့ကြောက်တဲ့အခါကျတော့ဆွန်းလောင်းတယ်ဆိုလို့ရှိရင်ဟုတ်လားနော်။ဆွန်းလောင်းလိုက်တယ်ဆိုရင်ဖက်နဲ့လီးကတော့ချွတ်ထားတာတော့မှန်တာပေါ့။ဒါပေမဲ့အတုရောင်လေးလောက်ပဲချွတ်ထားတယ်။ချွတ်တဲ့ဖက်နဲ့ဘောကဘာပြန်လောက်တာ။ပြန်နင်းထားတော့စီးတာပဲ။ဟုတ်တယ်မလား။မလိမ့်တစ်ဖက်နဲ့ဒါချွတ်တယ်လို့လှုပ်ထားတာ။ဟုတ်တယ်မလား။အဲ့ဒါမျိုးလောင်းတာလေးတွေလည်းမရှိဘူးလားဒါလည်းပဲရတဲ့တဲ့လောက်မရလာပြီးတော့ဆုံးခံတဲ့တန်ကဖက်ပါရလားအပြန်မြန်အလန်လာ respect ကိုလှုပ်ပေးထားတာဒီဘက်ကမပါလို့ဒီဘက်ကလည်းချွတ်ပြီးတော့လောင်းတာဟုတ်တယ်မလားရှေးရဲ့ဒလိထုံးစမ်းစင်လာကစနစ်တကျနဲ့တိဆောက်ထားတာမရှိဘူးလားအဲ့ဒါမျိုးဖြစ်ပြီးတော့တခါတလေကျတော့ဘာလေးတွေပါကြုံနဲ့လဲပြောရင်လောင်းငံနီးကြမှာတခါတလေရံဖြစ်နေတာလည်းရှိတယ်လူငယ်မောင်နှမ2ယောက်ဆိုရင်ပေါ့အဲ့ဒါစောင့်ပြီးတော့လောင်းနေကြပြီးရမ်းကြွလာပြီဆိုတဲ့အခါကျမှမင်းလောင်းဆိုမလောင်းမှုခုနငါလောင်းထားတာမင်းလောင်းငါလောင်းနဲ့လှုပ်နေတော့ဒီဘက်ကဆုံးခံတဲ့တန်ဃာကကြော်သွားရတော့မှလို့သူကသူခွက်ပဲကိုယ့်ကိုကောက်ထည့်သွားတော့မှလို့ဖြစ်မနေဘူးလားအဲ့ဒါမျိုးကြီးလည်းမလှုပ်ပါနဲ့တစ်ဖက်ကဆုံးခံတဲ့ပုဂ္ဂိုလ်မှာကျတော့ဒုက္ခမရောက်ဘူးလားအေးအဲ့ဒါကြောင့်မို့လောင်းနာတော့မှန်တယ်အတ္တကိစ္စဒါနတွေကအကျိုးပေးကြတော့ညံ့သလားမညံ့ဘူးလားညံ့တယ်အဲ့ဒါကြောင့်နံပါတ်1ကအလူဝတ္ထုကိုရိုးရိုးသေးသေးမလူတန်းခြင်းပါတယ်လေပါဠိလိုလေးမှတ်ထားရင်ဘယ်လိုမှတ်တာအတ္တကိစ္စဒါနပြောကြည့်ပါဦးပါတယ်လေအဲ့ဒီအလူတန်းမျိုးတည်ပေးအကျိုးပေးတဲ့လောက်ပေးရလားအေးနောက်တစ်ခုကကျတော့အစိတ်တိကတဒါနပါတယ်လေအစိတ်တိကတဒါနအလူကံပုဂ္ဂိုလ်ကိုမယုံသေးပဲနဲ့လှူဒန်းခြင်းတဲ့ပါတယ်လေ
အလူကံပုဂ္ဂိုလ်ကိုမယုံမသေးလူရန်ခြင်းပြောကြည့်ပါဦးပါတယ်လေအလူကံပုဂ္ဂိုလ်ကိုမယုံမသေးလူရန်တာခုနတော့ကသူလူတဲ့ပစ္စည်းတွေကိုမယုံမသေးလောက်တာခုစားကဘယ်ဟာကိုလဲအလူကံပုဂ္ဂိုလ်ကိုတခါလေဆွန်းလောင်းတဲ့နားမှာတို့သူတော်စင်များတွေ့ရလိမ့်မယ်ပေါ့ရန်တော်ကရက်ပြီးတော့ဟိုကဆွန်းလောင်းမဲ့ပုဂ္ဂိုလ်ကအထဲထဲကမြန်တယောက်ယောက်နဲ့အစင်မပြေလို့ထွက်လာပြီးတော့လောင်းတဲ့ဆွန်းမျိုးဆိုရင်တော်တော်ဒုက္ခရောက်တာမရှိဘူးလားလောင်းတဲ့ဆွန်းကအားတော်တော်ပါတယ်ဟုတ်လားအိမ်မှာမကျေနပ်တာကိုဇွန်းထဲမှာနော်အားထည့်ပြီးတော့ချို့ကဇုတ်ကနေခုတ်ပြီးတော့နဘေးကတပိတ်စောင်းမှာခုတ်ချလိုက်တာမရှိဘူးလားအိမ်နဲ့မကျေနပ်တာတပိတ်နဲ့လာပြီးတော့တွေ့နေတာရှိတယ်ဟုတ်လားအဲ့ဒါမျိုးပုံစံနဲ့လည်းမလုပ်ရဘူးဟုတ်တယ်မို့လားအဲ့ဒါအစိတ်တိကတဒါနဘာဒါနလဲပြောကြည့်ပါဦးဗါတယ်လေကဲဘယ်နှမျိုးရတော့ကဲပြောလိုက်ပါဦးဗါတွေတဲ့လေဘယ်နှမျိုးကဲနောက်တစ်မျိုးကကြတော့အတဟထဒါနတဲ့ပါတယ်လေအတဟထဒါနကိုဒီလက်ရောက်မလူတဲ့အလူတဲ့ပါတယ်လေကိုဒီလက်ရောက်မလူတဲ့အလူပြောကြည့်ပါဦးအဲ့ဒါလေတော်တော်ရေးကြည့်တယ်ဟုတ်တယ်မို့လားတို့သူတော်စင်များလှူပြီးဆိုရင်ကိုလူတဲ့ပစ္စည်းမှန်သမျှကိုတခုချင်းကြကြနနကိုဒီလက်ရောက်လှူပါဟုတ်လားဘယ်လိုလှူရမလဲကိုဒီလက်ရောက်လှူရမယ်လူတယောက်ယောက်ကိုလှူခိုင်းရင်တော့ရတာပေါ့ရသလားမရဘူးဟာမင်းလှူလိုက်စမ်းငါထုတ်ပေးထားတာပဲကိုကအခန့်သားနဲ့နေလို့တော့ရဒါပေမဲ့အကျိုးအပြည့်ဝမရဘူးရရဲ့လားမရဘူးအဲ့ဒါကြောင့်မို့အတဟထဒါနပေါ့ကိုဒီလက်ရောက်မလှူတဲ့အလှူတွေလေလောကမှာရှိသလားမရှိဘူးလားဦးဇင်းတို့တခါလေအိမ်လေးကိုဆွမ်းသားကြွရင်အဲ့ဒီပြဿနာရှိတယ်ဟုတ်တယ်မလားအိမ်နေမှာသွားပြီးတော့ဆွမ်းသားကြွပြီဟဲ့လို့ဆိုရင်ဆွမ်းလေးကပ်ဖို့ရာအတွက်လှန့်ခေါ်လိုက်လို့ရှိရင်တခါတလေကျတော့ဒကမတွေသာသမီတွေကတော့တွတ်တွတ်လက်လက်ရောက်ပြီမယ်ဘယ်သူတွေကြမ်းကြံနေတယ်ဒကာတွေကခါရီထောက်ပြီးတခါလေတောင်းသွားရက်နေတာမျိုးဒါမျိုးတွေမရှိဘူးလားခါရီထောက်တခါလေကျတော့လက်နောက်ပြစ်ပြီးတော့သူကကြမ်းနေခဲ့ဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးကြမ်းနေတော့ဟာလာပါဟာဒကာရောလာလိုက်ပါရပါတယ်ဟောဒီဘက်ကခေါ်ရပါတယ်ဟောသူ့ရဲ့ဇနီးကခေါ်လဲရပါတယ်နဲ့လှုပ်ရင်းနဲ့သူကဒီတိုင်းနဲ့တင်ကြမ်းနေခဲ့ပြီးတော့ကြံတဲ့မိသားစုတွေကဲ့ရတာမျိုးတွေမရှိဘူးလားအေးအဲ့ဒါမျိုးကဲ့ရင်ဦးဇင်းတို့ကတိုးသားတွေဆိုတော့ဘာသွားတရိရအောင်ဆိုတော့ရွာမှာခိုင်းနေတဲ့နွားသွားတရိရတယ်ဘာသွားတရိရဘလို့ကြောင့်နွားနဲ့ဒါနဲ့ဆက်ဦးဇင်းတို့ရွာမှာကနွားတွေခိုင်းတာမရှိဘူးလားနွားတွေအလှလုတ်တဲ့ခါပါသေးလားမပါဘူးဟုတ်လားလှကြတန်းကြပြီဆိုရင်အဲ့ဒီနွားကကြမ်းမနေခဲ့ဘူးလားကြမ်းနေခဲ့တယ်ဒီဘက်ကအလှရှင်ဖြစ်တဲ့ဟာကလူတွေကပဲလှသွားတာအဲ့လိုဆိုတော့အိမ်တအိမ်မှာနေပြီးတော့လင်းရမယားရနေကြတာမရှိဘူးလားလင်းရမယားရသားရသမီးရနဲ့နေကြပြီးတော့မယားဖြစ်တဲ့ပုဂ္ဂိုလ်ကလည်းအလှတန်းလေးမှာသူကိုယ်တိုင်ကိုဒီလက်ရောက်လှုပ်တယ်သားသမီးကလည်းပဲလှုပ်ပြီးတော့သူကခါးလေးထောက်ကျန်းနေခဲ့တော့ဦးဇင်းတို့ရွာကအဲ့ဒါနဲ့သွားတူးမနေဘူးလားအဲ့ဒါမျိုးဖြစ်နေတော့သူတယောက်တည်းနောက်ပိုင်းကျန်းနေခဲ့မှာအဲ့ဒါမျိုးပုဂ္ဂိုလ်မဖြစ်စေနဲ့ပေါ့ကိုဒီလက်ရောက်တက်နိုင်သမျှဝင်ကပ်ဖို့လိုသလားမလိုဘူးလားအေးတခါလေသူ့ခေါ်နေရတာနဲ့ဘုန်းကြီးတွေကစိတ်ကမရှိဘူးဟုတ်လားအဲ့ဒါသူ့စောင့်နေရတော့လှုပ်ပါဆိုတခါတလေကျတော့အဲ့ဒါမဆိုင်တဲ့တယောက်ကနေဝင်ပြီးတော့ဆုံးကတ်သွားတာတွေမရှိဘူးလားအဲ့ဒါဓာတ်ပုံကမှတ်တမ်းတင်ထားပြီးမှထွက်လာရင်မင်းဒါဘယ်တော့ကကောင်းတုံးဘာတုံးဆိုပြဿနာနောက်ထပ်တက်လာတတ်တယ်ဟုတ်လားသူတစ်ပါးကဝင်ကတ်သွားပြန်တော့လေတစ်မျိုးဖြစ်ပြန်ရောအဲ့ဒါမျိုးလူထဲမှာမပါပါစေနဲ့ကိုယ်တိုင်ကြနနာလှုပ်လို့မရဘူးလားအဲ့ဒါကြောင့်ကိုဒီလက်ရောက်မလှူခြင်းတဲ့ပါတယ်လေကိုဒီလက်ရောက်မလှူတဲ့အလှပေါ့ပြောကြည့်ပါပါတယ်လေကိုဒီလက်ရောက်မလှူတဲ့အလှကဲဘယ်နှမျိုးရကဲပြောကြည့်ပါဟာပြီးအောင်လေးလက်လို့ဟုတ်လားနော်ပထမပါတယ်လေအတကိစ္စဒါနအစိတ်ဒီကတ္တဒါနအတဟထဒါနဘယ်နှမျိုးရကဲနောက်တစ်မျိုးကြည့်လိုက်ရင်
အပဝိဒ္ဓဒါနတဲ့ဗါတယ်လေအပဝိဒ္ဓဒါနဆိုတာပြစ်လွင့်ပြီးတော့လှူဒန်းတာတဲ့ဗါတယ်လေပြစ်လွင့်ပြီးလှူဒန်းတာတွေ့ဘူးလားပြစ်လွင့်ပြီးတော့လှူဒန်းတာတခါတလေကျတော့ဒုသူတော်စင်များကားတွေပေါ်ကနေပြီးတော့အလှူခံထည့်ရတာတွေမရှိဘူးလားအဲ့ဒါလည်းပဲစနစ်တကျလေးထည့်သူနဲ့မထည့်သူကွာတယ်ချို့ကထည့်လိုက်တဲ့ပိုက်ဆံကခွက်ထဲမဟုတ်ပဲနဲ့ဒီတိုင်းပဲအပေါက်ကနေပြစ်ချလိုက်တဲ့ကဟိုပြေးဒီပြေးနေတာမရှိဘူးလားအဲ့ဒီပြေးနေတဲ့ပိုက်ဆံလေးကိုငွေခွက်နဲ့လိုက်ထိုးရင်းနဲ့တင်နောက်ကကားတွေလာလို့အက်ဆီဒင့်ဖြစ်သွားတာတွေတွေ့ဘူးတယ်မဟုတ်လားအဲ့ဒါမျိုးကိုလှူတာလေးကိုအကြောင်းပြုပြီးတော့မဖြစ်ပါစေနဲ့လှူမမြင့်ကားကိုတည်တည်ချာချာရက်ပြီးမှစနစ်တကျခေါ်ပြီးတော့ခွက်လေးတွေကိုထည့်လှူတာကပိုမကောင်းဘူးလားအေးနောက်တစ်ခါကျတော့တစ်ခါလေးကျတော့အိမ်ရှိမှလာပြီးတော့ဒီခန္ဓာကိုညံ့တဲ့ပုဂ္ဂိုလ်များလာပြီးတော့တောင်းကြတာမရှိဘူးလားအဲ့ဒါကိုအပေါက်ကနေကြော်ပြီးတော့လှမ်းပစ်ချပေးတာမျိုးတွေမရှိဘူးလားပေးတာတော့မှန်တာပေါ့ဒါပေမဲ့ရတဲ့တော့အကျိုးရရလားအဲ့ဒါကြောင့်ပြစ်လွင့်ပြီးတော့လှူဒန်းခြင်းဘာလို့ချင်းလဲပြစ်လွင့်ပြီးတော့လှူဒန်းတဲ့အလှူတီလည်းပဲအကျိုးပဲညံ့နေတဲ့ဘယ်နှမျိုးရတော့ကဲပြောကြည့်ပါဦးပါတယ်လေအပါဝိဒ္ဓဒါနဘယ်နှမျိုးရနောက်တစ်ခုကအနာဂမနဒိဋ္ဌိကဒါနတဲ့ပါတယ်လေအနာဂမနဒိဋ္ဌိကဒါနအနာဂမနဆိုတာနအာဂမနမလာဘူးတဲ့ပါတယ်လေမလာဘူးဒိဋ္ဌိကအယူအဆဒီလိုလှုပ်လိုက်တဲ့ကုသိုလ်ကံသည်ကောင်းကျိုးမလာဘူးလို့ကိုကနေပြီးတော့ယူဆထားပြီးတော့လှူတဲ့အလှူမျိုးကောင်းတာလှုပ်လေကောင်းကျိုးမလာဘူးဆိုးတာလှုပ်လေဆိုးကျိုးမလာဘူးဆိုတဲ့လူတွေလောကမှာမရှိဘူးလားအဲ့ဒါမျိုးကောင်းတာတွေလှုပ်ထားလည်းပဲကောင်းကျိုးတွေမလာဘူးဆိုပြီးတော့ဒီတိုင်းနဲ့တင်ပေးလှူလိုက်တာပြီးရောလှူတာပေါ့ဒါမျိုးတွေလည်းပဲမရှိဘူးလားအဲ့ဒါကိုဘာလို့ခေါ်လဲအနာဂမနဒိဋ္ဌိကဒါနတဲ့ပါတယ်လေအနာဂမနဒိဋ္ဌိကဒါနအဲ့ဒီအလှူတန်းမျိုးတည်လည်းပဲတို့သူတော်စင်တို့ကုံပေမဲ့ကုံတလောက်အကျိုးရှိရလားအဲ့ဒါကြောင့်အကျိုးပေးတန်ရင်အဲ့ဒီ၅မျိုးရှောင်ရမယ်ဘယ်နှမျိုးရှောင်ရကဲဘာတွေလဲပြောရင်အတကိစ္စဒါနအစိတ်ဒီကတဒါနအတဟထဒါနအပဝိဒ္ဓဒါနအနာဂမနဒိဋ္ဌိကဒါနဘယ်နှမျိုးလဲမြန်မာလူလေးလည်းပဲရှင်းအောင်မှတ်ထားရမယ်အတကိစ္စဒါနဆိုတာလှူဒန်းွယ်ပစ္စည်းဝတ္ထုကိုမယိုမသေးနဲ့လှူဒန်းတာနောက်တစ်ခုကအစိတ်တိကတဒါနဆိုတာကအလှူခံပုဂ္ဂိုလ်ကိုမယိုမသေးနဲ့လှူဒန်းတာနောက်တစ်ခုကအတဟထဒါနဆိုတာကိုယ်ထိလက်ရောက်မလှူဒန်းတာနောက်တစ်ခုကအပဝိဒ္ဓဒါနဆိုတာအေးပြစ်ကျဲပြီးတော့လှူဒန်းတာနောက်အနာဂမနဒိဋ္ဌိကဒါနဆိုတာကမလုပ်တာလေကံကံရဲ့အကျိုးပေးကိုမယုံကြည်ပဲနဲ့လှူဒန်းတာအဲ့ဒါမျိုးယူလိုက်နော်တကယ်တမ်းကတော့ပြီးရောလှူတာပါပဲကံကံရဲ့အကျိုးပေးကိုမယုံကြည်ပဲနဲ့လှူဒန်းတာကိုဘာလို့ခေါ်လဲအနာဂမနဒိဋ္ဌိကဒါနတဲ့အဲ့ဒါပေါင်းရင်ဘယ်နှမျိုးအဲ့ဒီ၅မျိုးနဲ့တို့သူတော်စင်များအလှူဒန်းမလုပ်ဖို့အရေးကြီးပါတယ်ဟုတ်လားအဲ့ဒါကြောင့်ဒါနအကြောင်းတွေမပြီးသေးဘူးဟုတ်လားနောက်ထပ်အပိုင်းတွေလာလေဦးမယ်အခုဘယ်နှပိုင်းပြီးသွား၃ပိုင်းပြီးသွားနော်အဲ့ဒီ၃ပိုင်းထဲမှာအခုဒီနေ့ပြောခဲ့တဲ့အကြောင်းအရာတွေကိုဦးဇင်းကပြန်လဲပြီးတော့ဏိကုံးချုပ်ကြည့်ရင်ဒါနဆိုတာပေကံစွန့်ကြဲခြင်းပြောကြည့်ပါဦးပါတယ်လေအဲ့ဒီဒါနကိုအမျိုးအစားခွဲရင်၃မျိုးခွဲလို့ရတယ်တဲ့ဘယ်နှမျိုးဘာတွေလဲပြောရင်ဟိနဒါနမေဇိမဒါနပဏိတဒါနအဲ့ဒီအနေအလက်အမြင့်ကိုဘာတွေနဲ့ပိုင်းခြားထားလဲပြောရင်သန္ဓရဲ့ဝရိယရဲ့စိတ်တရဲ့ပညာရဲ့ပေါ့အဲ့ဒီ၃မျိုးနဲ့ဘာလုပ်ထားလဲ
အဲ့ဒီဟောဒီ၄မျိုးနဲ့ပိုင်းခြားတာဒီ၄မျိုးညံ့ရင်အဲ့ဒါဘာဒါနဟိနဒါနအလယ်လက်ဆိုရင်ထက်တန်လို့ရှိရင်ပဏိဒဒါနကဲနောက်တစ်မျိုးခွဲကြည့်ဒါနကို၃မျိုးခွဲနိုင်တယ်တဲ့ဘာတွေလဲပြောရင်ဒါနဓာတဒါနသဟာယဒါနသာမိဘယ်နှမျိုးဒါနဓာတဆိုတာကကျွန်းလိုသဘောထားပြီးတော့ရုပ်နှိမ့်တဲ့ပစ္စည်းကိုလှူတာဒါနသဟာယကမိတ်ဆွေလိုသဘောထားပြီးတော့ကိုသုံးတဲ့ပစ္စည်းမျိုးအဆင့်ကိုလှူဒန်းတာဒါနသာမိဆိုတာကကိုအရှင်သခင်လိုသဘောထားပြီးတော့လှူဒန်းတာကိုသုံးနေတဲ့ပစ္စည်းတဲ့ကိုကတာလွန်ပြီးတော့လှူဒန်းတာကိုဘာလို့ခေါ်ဒါနသာမိကဲအဲ့ဒီနေရာမှာဒါန၄မျိုးရှိတယ်တဲ့ဘယ်နှမျိုးကဲဘာတွေလဲပြောရင်စီဝရဒါနပိန္ဒပါဒဒါနသေနာတနာဒါနဘေသစ္စာဒါနဘယ်နှမျိုးကဲနောက်တစ်မျိုးကအလှူဒန်းလုပ်တဲ့နေရာမှာအကျိုးပြီးညံ့တဲ့လှူပုံလှူနည်းဘယ်နှမျိုးလဲ၅မျိုးရှိတယ်တဲ့ဘာတွေလဲပြောရင်အသကိစ္စဒါနအစိတ်ဒီကတဒါနအပဝိဒ္ဓဒါနအသဟထဒါနအပဝိဒ္ဓဒါနအနာဂမနဒိဋ္ဌိကဒါနဘယ်နှမျိုးရ၅မျိုးတို့သူတော်စင်များဒါဆိုရင်ဒါနလှုပ်တတ်ပြီလားကိုလှုပ်တဲ့ဒါနကိုခြုံကြည့်လိုက်လို့ရှင်ရင်ပထမဦးဆုံးကပဏိတဒါနဖြစ်ဖို့လိုတယ်ဘာဒါနနောက်တစ်ခုကဘာဖြစ်ဖို့လိုလဲဒါနသာမိဖြစ်ဖို့လိုတယ်ဟုတ်တယ်မို့လားနောက်လူရင်တန်းရင်အင်္ဂါ၅ပါးနဲ့ပြည့်စုံအောင်လှူဖို့ဟုတ်တယ်မို့လားရိုးရိုးသေးသေးလှူဒန်းလို့မရဘူးလားပစ္စည်းကိုလည်းရိုးရိုးသေးသေးလှူဒန်းမယ်ပုဂ္ဂိုလ်ကိုလည်းရိုးရိုးသေးသေးလှူဒန်းမယ်နောက်တစ်ခုကကိုယ်ဒီလက်ရောက်လဲလှူဒန်းမယ်နောက်တစ်ခုကအေးစွန့်ဒီတိုင်းပြစ်ပေးပြီးတော့လှူဒန်းတာမဟုတ်ဖ ೇನೆ ကြက်ကြနတ်နတ်လက်နဲ့ပေးပြီးတော့လှူဒန်းလို့မရဘူးလားနောက်ကံကံရဲ့အကျိုးကိုယုံကြည်ပြီးတော့လှူဒန်းလို့မရဘူးလားအဲ့ဒါမျိုးလှူဒန်းနိုင်အောင်ကြိုးစားဖို့လိုပါတယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်ယနေ့ကြွရောက်လာကြတဲ့အလုံးသောသူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်မိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်မိုးမဖြတ်နိုင်တဲ့ဗုဒ္ဓသာသနာတော်ကြီးနဲ့လည်းတွေ့နေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင့်အောင်ကြင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်တဲ့သူတော်ကောင်းများဖြစ်ကြကုန်ပြီး၍တပည့်တော်တို့သည်ဝဘဝဒုတို့နှင့်မဉ္ဇဉ်ဘုံဉ္ဇဉ်နိဗ္ဗာန်တရားတော်မြတ်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သောဟူ၍ပေါင်းစုကတောင်းစုပတ္ထနာပြုလိုက်ကြကုန်ရသတည်း